အားလုံးပဲမင်္ဂလာပါဒီနေ့ကလည်းဆိုဒီ convolution network ကိုပေါ့နော်ဆက်ပြီးတော့ပြန်ပြီးတော့လုပ်သွားကြမယ်ပေါ့နော်မနေ့ကဆိုရင်လည်းဆိုဒီ object localization ဆိုတာပါလဲပြီးတော့ lemma detection ဆိုတာပါလဲပေါ့နော်ပြီး object detection ဆိုတာပါလဲဆိုတဲ့အကြောင်းနည်းနည်းလေးတော့လည်းဆိုအကြံနည်းတော့သိပြီးသွားပြီပေါ့နော်ဒီမှာအဲ့ဒီတော့ဆိုရင်သူမနေ့ကဆိုရင်ဒီ sliding window ဆိုတဲ့ဟာလေးလည်းသူနည်းနည်းပြောသွားတယ်ပေါ့နော်ဒီမှာသူ detail လေးပြန်ရှင်းမယ်ထင်တယ်ဒီနေ့အဲ့ဒါလေးဆက်ကြည့်အောင်နော်အားလုံးလို့ In the last video, you learned about the sliding windows object detection algorithm using a ConvNet, but we saw that it was too slow. In this video, you learn how to implement that algorithm convolutionally. Let's see what this means. To build up toward the convolutional implementation of sliding windows, let's first see how you can turn fully connected layers in your neural network into convolutional layers. We'll do that first on this slide, and then the next slide, we'll use the ideas from this slide to show you the convolutional implementation. So let's say that your object detection algorithm inputs 14 by 14 by 3 images. This is quite small, but just for illustrative purposes. And let's say it then uses 5 by 5 filters, and let's say it uses 16 of them to map it from 14 by 14 by 3 to 10 by 10 by 16. And then does a 2 by 2 max pooling to reduce it to 5 by 5 by 16. Then has a fully connected layer to connect to 400 units, then another fully connected layer, and then finally outputs Y using a softmax. In order to make the change we'll need to in a second, I'm going to change this picture a little bit, and instead I'm going to view Y as 4 numbers corresponding to the class probabilities of the 4 classes that the softmax unit is classifying amongst. And the 4 classes could be pedestrian, car, motorcycle, and background, or something else. Now, what I'd like to do is show how these layers can be turned into convolutional layers. So the ConvNet, we're going to draw same as before for the first few layers. And now, one way of implementing this next layer, this fully connected layer, is to implement this as a 5 by 5 filter. And let's use 400 5 by 5 filters. So if you take a 5 by 5 by 16 image and convolve it with a 5 by 5 filter, remember, a 5 by 5 filter is implemented as 5 by 5 by 16 because our convention is that the filter looks across all 16 channels. So this 16 and this 16 must match. And so the output will be 1 by 1. And if you have 400 of these 5 by 5 by 16 filters, then the output dimension is going to be 1 by 1 by 400. And so rather than viewing these 400 as just a set of nodes, we're going to view this as a 1 by 1 by 400 volume. And mathematically, this is the same as a fully connected layer because each of these 400 nodes has a filter of dimension 5 by 5 by 16. And so each of those 400 values is some arbitrary linear function of these 5 by 5 by 16 activations from the previous layer. Next, to implement the next convolutional layer, we're going to implement a 1 by 1 convolution. And if you have 400 1 by 1 filters, then with 400 filters, the next layer will again be 1 by 1 by 400. So that gives you this next fully connected layer. And then finally, we're going to have another 1 by 1 filter followed by a softmax activation so as to give a 1 by 1 by 4 volume to take the place of these 4 numbers that the network was outputting. So this shows how you can take these fully connected layers and implement them using convolutional layers so that these sets of units instead are now implemented as 1 by 1 by 400 and 1 by 1 by 4 volumes. Armed with this conversion, let's see how you can have a convolutional implementation of sliding windows object detection. And the presentation on this slide is based on the overfeed paper referenced at the bottom by Pierre Serny, David Eigen, Xiang Zhang, Michael Matthew, Rob Fergus, and Yang Kun. Let's say that your the Windows ConvNet inputs 14 by 14 by 3 images, and a
again, I'm just using small numbers like the 14 by 14 image in this slide, mainly to make the numbers and illustrations simpler. So as before, you have a neural network as follows that eventually outputs a 1 by 1 by 4 volume, which is the output of your softmax. And again, to simplify the drawing here, 14 by 14 by 3 is technically a volume, 5 by 5 or 10 by 10 by 16 is technically a volume. But to simplify the drawing for this slide, I'm just going to draw the front face of these volumes. So instead of drawing 1 by 1 by 400 volume, I'm just going to draw the 1 by 1 parts of all of these. Right? So just drop the 3D component of these drawings just for this slide. So let's say that your ConvNet inputs 14 by 14 images or 14 by 14 by 3 images, and your testset image is 16 by 16 by 3. So I've now added that yellow stripe to the border of this image. So in the original sliding windows algorithm, you might want to input the blue region into your ConvNet and run that once to generate a classification 0, 1, and then slide it down a bit. Let's say you use a stride of 2 pixels. And then you might slide, that to the right by 2 pixels to input this green rectangle into the ConvNet and rerun the whole ConvNet and get another label 0, 1. And then you might input this orange region into the ConvNet and run it one more time to get another label, and then do it a fourth and final time with this lower right now purple square. And so to run sliding windows on this 16 by 16 by 3 image, it's a pretty small image. You run this ConvNet from above 4 times in order to get 4 labels. But it turns out a lot of this computation done by these 4 ConvNets is highly duplicative. So what a convolutional implementation of sliding windows does is it allows these 4 passes of the ConvNet to share a lot of computation. Specifically, here's what you can do. You can take the ConvNet and just run it, same parameters, the same 5 by 5 by filters, also 16 5 by 5 filters, and run it. And now you can have a 12 by 12 by 16 output volume, and then do the max pool, same as before. Now you have a 6 by 6 by 16, run through your same 400 5 by 5 filters to get now your 2 by 2 by 40 volume. So now instead of a 1 by 1, so now instead of a 1 by 1 by 400 volume, you have instead a 2 by 2 by 400 volume. Run it through a 1 by 1 filter, gives you another 2 by 2 by 400 instead of 1 by 1 by 400. Do that one more time, and now you're left with a 2 by 2 by 4 output volume instead of 1 by 1 by 4. And it turns out that this blue 1 by 1 by 4 subset gives you the result of running in the upper left-hand corner 14 by 14 image. This upper right 1 by 1 by 4 volume gives you the upper right result. The lower left gives you the results of implementing the ConvNet on the lower left 14 by 14 region, and the lower right 1 by 1 by 4 volume gives you the same results as running the ConvNet on the lower right 14 by 14 region. And if you step through all the steps of the calculation, let's look at the green example. If you had cropped out just this region and passed it through the ConvNet on top, then the first layer's activations would have been exactly this region. The next layer's activation after max pooling would have been exactly this region, and then the next layer would have been as follows. So what this process does, what this convolutional implementation does, is instead of forcing you to run forward propagation on 4 subsets of the input image independently, instead it combines all 4 into one forward prop computation and shares a lot of the computation in the regions of the image that are common. So all 4 of the 14 by 14 patches we saw here. Now let's just go through a bigger example. Let's say you now want to run sliding windows on a 28 by 28 by 3 image. It turns out if you run forward prop the same way, then you end up with an 8 by 8 by 4 output, and this corresponds to running sliding windows with that 14 by 14 region, and that corresponds to running sliding windows
first on that region that's giving you the output corresponding to the output left-hand corner, then using a strider 2 to shift one window over, one window over, one window over, and so on, and there are 8 positions. So that gives you this first row, and then as you go down the image as well, that gives you all of these 8 by 8 by 4 outputs. And it's because of the max pooling of 2 that this corresponds to running your network with a stride of 2 on the original image. So just to recap, to implement sliding windows, previously what you do is you crop out a region. Let's say this is 14 by 14, and run that through a ConfNet, then do that for the next region over, then do that for the next 14 by 14 region, then the next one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 , and so on, until hopefully that one recognizes the car. But now, instead of doing it sequentially, with this convolutional implementation that you saw in the previous slide, you can implement the entire image, all maybe 28 by 28, and convolutionally make all the predictions at the same time by one thought pass through this big ConfNet and hopefully have it recognize the position of the car. So that's how you implement sliding windows convolutionally, and it makes the whole thing much more efficient. Now, this algorithm still has one weakness, which is the position of the bounding boxes is not going to be too accurate. In the next video, let's see how you can fix that problem. In the last video, let's connect. Okay, kind of. They are now sound here, sorry. Let's tell you straight. Don't 14 now. သူဟာလေးอ่ะပေါ့နော်အဲ့ဒါကြည့်နေတာသိလားဒီဟာကတော့တိတ်ပြီးတော့ဘာမှမရှိဘူးပေါ့နော်ဒီဟာလည်းဆိုတော့အရင်တော့ကဒီ convolution neural network နဲ့ပတ်သက်တာလေးကိုသူသေချာလေးပြန်ပြီးတော့မျက်စိနဲ့မြင်အောင်ပြောရတဲ့သဘောလေးပေါ့နော်ဒီမှာဆိုရင်ဒီလောက်ဒီ14ဒီ volume ရှိတဲ့ဟာကိုသူ import ပေးမယ်ပြီးရင် convert လုပ်မယ် mask pool လုပ်မယ် fully connected လုပ်မယ်ပြီးရင်ဒီကနောက်ဆုံး layer softmax layer လေးလုပ်မယ်ဆိုတဲ့သဘောပေါ့နော်ဒီမှာဆိုရင်ခုနမနေ့ကအဲ့ဆိုရင်သူကpedestrian ဖြစ်လာတို့ကားလာတို့ဒါမှမဟုတ်လဲ bicycle လာတို့ဒါမှမဟုတ်လဲအနောက်မှာ background ရှိတာအဲ့ဒါလေးပေါ့နော်အဲ့ဒါကို predict လုပ်မယ်ဆိုတဲ့သဘောလေးသူပြောသွားတယ်နောက်ဆုံးဒီဟာလေးတစ်ခုက different က let's ကြည့်နေရကသူကဒီ fully connected layer မှာဘယ်လိုဖြစ်လို့သူအဲ့လိုလေးပြောင်းသွားလဲဆိုတာလက်မစီတွေမှာတိတ်မမြင်သလားလို့ပေါ့နော်သူပြောင်းတော့ပြောင်းလိုက်တာပဲဒါပေမဲ့ဒီဟာလေးနဲ့ဘာကွာသွားလဲဒီကလုံးဝဒါကလည်း1 into 1ဆိုတော့ဒီက400ဆိုတော့နော်ဒီက1 into 1နဲ့ဒီဟာလေးနဲ့ကိုစော်ရေလောက်ပါအောင်ဒီကကိုစော်ရဲ့ expected ပေါ့နော်လက်ကြည့်နေရပဲတချို့ဟာလေးနည်းနည်း confusing နဲ့ question တွေအများကြီးပဲပေါ့နော် hello ကိုစော်ရေကျွန်တော်ရေလောက်ပါအောင် hello ကိုစော်ရေကြားလား hello ကိုစော်ပြောက်သွားပြီပေါ့သူအားကိုပါလေဆိုရင် hello ကိုစော်ရောက်လာပြီလားအတန်လောက်ပါကျွန်တော်ကြာပြီအဲ့ဆိုနည်းနည်းကူပါအောင်ဒီဟာလေးကို let's နည်းနည်းရှုံနေတယ်ဒီဟာလေးကအဓိက question ရပါဘောနော် let's question တစ်ခုထပ်မေးမယ်ပေါ့နော်ဒီဟာကိုတော့ let's နားလဲတယ်ပေါ့နော်ဒီပထမဆုံးဟာကို let's နားလဲတယ်ဒီအောက်ကလေဒီဟာလေးနဲ့ဒီဟာလေးနဲ့ဘာကွာအမျက်စိထဲမှာတူနေသလားလို့ပေါ့နော်ဘာကွာလို့ तू ကအဲ့လိုမျိုးပြောင်းရေးလိုက်တာလေကိုတော့ तू ကဟိုပါလေကျွန်တော်တို့ဒီပုံမှန် convolution နဲ့ process မှာရှိတဲ့ကျွန်တော်တို့ဒီကောင်ကို fully connected layer ရဲ့လှုပ်ဆောင်ချက်ကိုကျွန်တော် convolution လှုပ်ဆောင်ချက်ပုံစံမျိုးဖြစ်အောင်တော့ပြောင်းလိုက်တာသဘောပေါက်လားမသိဘာလို့ပြောင်းရတာလဲလို့မေးလို့ရှိရင်ခုနအဲ့ဒါကျွန်တော်ဒီ sliding window မှာကျွန်တော်တို့ဒီကောင် convolution process နဲ့ကျွန်တော်ဒီပြိုင်နဲ့လုပ်ချင်လို့အတွက်ဆိုလိုချင်တာကဒီ region တစ်ခုချင်းစီ region တစ်ခုမှာရှိလှုပ်ဆောင်ချက်အကုန်လုံးကျွန်တော်တို့ convolution လှုပ်ဆောင်ချက်ရအောင်ပြောင်းလိုက်တာဥပမာဆိုကြပါတော့ LS ကကျွန်တော်တို့ဟိုကိုကြည့်လိုက်အဲ့မှာ fully connected layer မှာကြည့်လိုက်ကျွန်တော်ပုံမှန်ဆိုလို့ရှိရင်ကျွန်တော်400ဟုတ်တယ်မဟုတ်လား400ရတာဟုတ်လေ400ရတာကိုကျွန်တော်တို့တွေကဒီအောက်မှာ convolution process လုပ်လို့ရှိရင်လည်းကျွန်တော်အဲ့တိုင်းရတယ်အဲ့ဒါစမှာတွေ့လားကျွန်တော်တို့ဒီ5 to 5 to 60ဒီ out ပေါ့နော်5 to 5 to 60ဆိုတဲ့ output ကိုကျွန်တော်တို့ကဒီ5 to 5 to 60ဟိုဟာ convolution နဲ့ပေါ့နော်ကျွန်တော်စုစုပေါင်းအရေးအတွက်400နဲ့တာ convolution process လုပ်မယ်ဆိုလို့ရှိရင်ကျွန်တော်1 to 1 to 400ဆိုတဲ့ဒီကျွန်တော်တို့ဟိုပါပေါ့လို့ခေါ်တယ် output dimension ရမယ်အဲ့ dimension ကကျွန်တော်တို့အပေါ်ဟာတဲ့သဘောတရားကြည့်အတူတူပဲသူကပြောချင်တာ1 to 1 to 400ရှိတဲ့ကောင်ကိုကျွန်တော်ကနောက်ထပ်1 to 1 to အဲ့ဟိုဟာနဲ့ဒီ site နဲ့ပေါ့နော်400 site နဲ့နောက်ထပ်ကျွန်တော်ကအဲ့ဟိုပါပေါ့400ထပ်လုပ်မယ်ဆိုလို့ရှိရင်လည်းကျွန်တော်ကဒီ convolution
အဲ့ site convolution ရှာပဲပေါ့နော်အဓိကတော့လို့ဆိုကျွန်တော်တို့သူ့မှာခေါင်းစဉ်ပေးထားတဲ့အတိုင်းပဲကျွန်တော်ဒီ fully connected layer ရဲ့လို့ဆောင်ချက်ကိုကျွန်တော်တို့က convolution အတိုင်းကျွန်တော်ဖြန့်ပြောင်းဟုတ်ပြီသူရဲ့ဒီမှာခေါင်းစဉ်ကလည်း10နေဆိုသူပြောင်းလိုက်တယ်ဆိုတဲ့သဘောပေါ့နော်အဲ့ဒါဆိုပုံမှန် fully connected layer ကိုဒီလိုမျိုး convolution layer ဖြန့်အောင်ဘယ်လိုလုပ်လိုက်လဲဆိုတဲ့သဘောလေးပေါ့နော်ဒီဟာလေးကိုအဲ့ဒါဆိုခုနကနည်းနည်း compute ဖြစ်နေတာပုံစံမျိုးလေးပေါ့နော်ဒီ slide လေးနဲ့ပတ်သက်ပြီးတခြားလူရောဘာ question တွေရှိသေးလဲမေးပါလို့ hello မေးကြမယ်ဒါလေးကိုနားလေလက်ဆောင်နားမလဲဘူးเนาะတချို့ဟာလေးလို့ဆိုတော့ကိုစိတ်ထဲမှာမရှင်းရလေးရှိမေးမယ်လို့နောက် slide တစ်ခုမပြောင်းခင်လေအားလုံးစင်နေကြလားညီမလေးမီဆိုတော့ရင်ထူးတို့မချမ်းမြေမေချမ်းမြေတို့မောင်လေးတက်တို့ကိုရော်လေးသူကhow are you နေကောင်းလားဟုတ် Alex ဟုတ်အဲ့လိုဆိုတော့တခြားလူတွေ question တွေရှိလားမရှိဘူးဆိုတော့နောက်တစ် slide တစ်ခုသွားမယ်နော်ရှိလား okay မရှိဘူးเนาะအဲ့ speaker လေးဖွင့်ပါလို့ရပါတယ် okayဒီဟာလေးက Alex ဒီမှာ10လောက်ထိကိုသူတော့ဒီဒါလေးပဲသူပြောသွားတယ်ပေါ့နော်ဒီဟာလေး okay ဒီမှာကတော့ Alex နားလေးတာခုနကကိုဇော်ပြောတဲ့ဒီဟာလေးပေါ့နော်ဒီဟာလေးကကြတော့ဒီခုနက fully connected နဲ့ခုကိုသူက convolution ပုံစံမျိုးလေးဖြစ်အောင်သူပြောင်းလိုက်တယ်ပေါ့နော်အဲ့ဒီတစ်ချက်ကိုခုနက slide ရဟာသူ copy paste ကူးလိုက်တာလေးပဲပေါ့နော်ဒီမှာဆိုရင်မနေ့က Alex တို့ရှင်းပြတဲ့ဟာလေးကိုသူကဒီမှာဘယ်လိုလုပ်လဲဆိုပြီးသူပြောသွားတယ်ပေါ့နော် Alex နားလေးလိုက်တယ်ဒီမှာဆိုရင်ပထမဆုံးသူဒီလိုမျိုး sliding ဒီမှာ strike ကဒါ strike ဘယ်လောက်နဲ့သူ move သွားတာပါလဲ stage လေးမှတ်မိတော့ကိုစော်လောက်ပါအောင်ကိုစော်ပဲအားကိုပါတယ်ကိုစော်အားကိုမလားကိုတက်ရှင်းမလားကိုစော်ရှင်းမလားဒီဟာလေးကိုအဲ့ဒါဒီဟာလေးကိုသိနားမလဲဘူးမနိုင်ပြောရရင်နားလဲလို့တရားအောင်တော့ရှိတယ်သူမြောက်ပြန်မရှင်းပြနိုင်ဘူးဆိုတော့ကြည့်ရနည်းနားမလဲဘူးဆိုတဲ့ပုံမှရှိတယ်ပေါ့နော်ပြောချင်တာဘာလို့လဲဆိုတော့သဘောတရားအနေနဲ့သူလုံးဝလာပြီးဒီ convert လာလို့ဒီ sliding window လေးသူရွှေ့သွားတဲ့ပုံစံမျိုးလေးပေါ့နော်ပထမဒီတစ်ဘက်ကိုရွှေ့ပြီးတော့ဒီ output layer လေး blue လေးကိုရသွားတယ်ဆိုတဲ့ပုံသူပြောရတယ်နောက်တစ်ခုကဒီဘက်ဒီတခြားပေါ့နော်သူမှ၄ခုသူရွှေ့သွားတဲ့ပုံစံမျိုးလေးအောက်ကနေမျိုး 1.14 ဆိုရသွားတယ်ပေါ့နော်အဲ့ဒါတစ်ချက်ပေါ့နောက်တစ်ခုကသူကလေဒီဟာကို၄ခုပဲလုပ်မယ်တို့ပြီးသွားရင်ဘယ်နှခုပဲလုပ်မယ်လို့သူမတတ်မှတ်တာလေသူအဲ့ဒါလေးသူတစ်ချက်မပြောသလားလို့ဟယ်လိုဒီမှာဆို10ခုရှိတာဗောနော်ဆို10ခုထွက်တာဟိုလေးအဲ့လက်စီအဲ့အပိုင်းလေးကနည်းနည်းအရေးကြီးတယ်ဘာလို့အရေးကြီးလဲဆိုတော့သူကကျွန်တော်တို့ဒီဟိုပေါ့အခုကျွန်တော်တို့နောက်ပိုင်းသွားမဲ့ဒီဟိုပေါ့ဘယ်လိုခေါ်မလဲ image တစ်ခုလုံးကိုသူကဒီ slide လုပ်တဲ့ခါမှာသူကဒီဒီဇိုင်းနဲ့လုပ်လို့ရတယ်ဆိုတဲ့ဘောသူကဆိုလို့ကျွန်တော်က slide လုပ်လို့ရှိရင်ရလာတဲ့ result ပေါ့နော်ရလာတဲ့ result ပေါ့သူကဟိုပေါ့ဘယ်လိုခေါ်လဲ convolution process လုပ်ရုံနဲ့တပြိုင်နဲ့ပေါ့နော်တပြိုင်နဲ့ဘယ် region မှာဘယ်ကောင်ကိုကျွန်တော်ကဟိုတွားပြီး detect လုပ်ပါတယ်ပေါ့နော်ဟို detect ဖြစ်ပါတယ်ဆိုတဲ့သဘောတရားနဲ့ဒီကောင်ကအဲ့အကြောင်းကိုဆက်တွေ့ဖို့အတွက်ဒီကောင်အခုရှင်းပြထားတဲ့ slide ကအရေးကြီးတယ်အဲ့တော်ရေးကြီးတယ်အဲ့ဒါအရင်ဆုံးအဲ့လေဟိုကိုတက်ကိုကူညီတောင်းလိုက်ကိုတက်ကိုအရင်သူ့ရှင်းပြခိုင်းလိုက်လဲကိုတက်အားကိုရေးကြည့်အခုပါရနော်ဟုတ်ကဲ့ဟိုပါလေဒီဥစ္စာခုနကပထမ slide ကဟာတော့ပါကျွန်တော်တို့ fully connected ကနေဘာလို့ convolution နဲ့ပြောင်းတယ်ပေါ့နော်အဲ့ဆိုရင် convolution ပြောင်းတယ်ဆိုလို့ရှိရင်သူကဟိုကျွန်တော် FC မှာတော့ဆိုလို့ရှိရင်နော်400အခုဒီမှာဆိုလို့ရှိရင်400ဟို neuron ဖြစ်သွားပြီပေါ့နော်သူကဘာနဲ့တူလဲဆိုတော့ဟို machine learning machine learning course မှာတခုရှိရဟိုကျွန်တော်ကနန်းနေ Hamilton character ရေးတဲ့ကိစ္စပဲပေါ့။မြောက်ကြည့်လိုက်ပေါ့နော်။20 by 20 pixel ဆိုတော့ဒီကျွန်တော်တို့ဇယားကွက်မှာတဲ့ဟို1ကိုဖြစ်ဖြစ်2ကိုဖြစ်ရေးချလိုက်ပေါ့နော်။ရေးချပြီးလို့ရှိရင်သူကဟို flat နဲ့လုပ်ချလိုက်တယ်လေ။တလွာချင်းဖြစ်ပြီးတော့ဆက်လိုက်တယ်ပေါ့နော်။အဲ့ဆိုလို့ရှိရင်ကိုကဟိုဘာဖြစ်သွားလဲဆိုတော့ vector ပုံစံမျိုးဖြစ်သွားတာပေါ့။one way ပုံစံမျိုးဖြစ်သွား။အဲ့ပုံစံကြီးကိုကိုက logistic regression ထည့်ပြီးတော့ဒီဥစ္စာ1ဒီဥစ္စာ2လို့သူ train နေပါ train နေဆိုတော့ကျွန်တော်က weight တန်ကြီးရှာပါသူကပြင်တော့မြောက်ပေါ်ဝင်ရပြီဆိုရင်အဲ့မြောက်ပေါ်ဝင်ကင်ထားပြီဆိုရင်ကိုကဟိုကနန်းကြီးမြောက်လိုက်တာလေဘာဖြစ်တော့1လား2လားဆိုတော့သူဟို result ကအောက်ပြီပဲပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ400ဆိုတာကဒီ14 by 3ဆိုတာဟာကြီးကိုအဲ့လိုမျိုးဖြန့်ချထားတယ်လို့ကျွန်တော်မြင်အောင်ကြည့်လို့ရတယ်နောက်ဆုံးခြုံချလိုက်တာပေါ့နော်ဒီ400နဲ့ကိုစားပြီးတာပေါ့ကျွန်တော်ကနန်းဒါပေမဲ့အဲ့လို400နဲ့ကိုစားပြုရဲနောက်ထပ်တစ်လေယာမှာ400နဲ့ကိုစားပြုလို့ရှိရင်တော့ဘာဖြစ်လဲဆိုတော့ဟို neural network ရိုးရိုးပုံစံဖြစ်ပေမဲ့သူ့ရဲ့ result ကထင်တော်ကြီးမကောင်းဘူးနောက်ပြီးတော့ဒီဥစ္စာ sliding လုပ်နေရတဲ့အနေအထားနဲ့ sliding လုပ်ဖို့ကလိုနေတယ်ပေါ့နော်။စကွက်ချင်းတွေတော့လိုက်ပြီး change ကြပါအောင်ဒီ400တက်ပုံနဲ့ပြောင်းတော့ပဲကျွန်တော်တို့က sliding ကိုလုပ်ပြီးလိုက်ပြီး change ကြရမှာပေါ့။အဲ့လိုမျိုးလုပ်မဲ့အစားအဲ့400 unit ကိုဒီမှာဆိုရှင်လည်းရအောက်ကဟာဆိုရှင်လည်း1 to 1 to 400ဆိုတဲ့အခါကျတော့အတူတူပဲပေါ့နော်။ဘာမှကွာလို့လဲပေါ့။400နဲ့အပေါ်400နဲ့အောက်400နဲ့တကယ်တော့ကျွန်တော်တို့ကဒီ CNN network မှာတခုတတိထားမယ်ကိစ္စက
ဒီအခု 1 by 1 by 400ကိုဘယ်လိုလဲအရှိမဟာလေးတစ်ချက်ကြည့်နေတယ်ဆိုရင်5 by 5 by 16ရှိမယ်10 by 10 by 16ရှိမယ်40 by 40 by 3ရှိမယ်အဲ့တော့40 by 40 by 3ကကျွန်တော်တည်ပြီးသားပဲပြော horizontal 14 pixel vertical 15 pixel RGB 3ရောင်နဲ့တကယ်ဓာတ်ပုံတစ်ပုံရှိမယ်အဲ့ဒီဥစ္စာကိုကျွန်တော်ကအဲ့အရောင်တွေပေါင်းလိုက်ပြီးတော့ filter တွေထည့်ချလိုက်တယ် filter 16ခါပေါ့နော်16ခါဆိုတော့ vertical line horizontal line နောက်ပြီးမှုံတာလေးဝါးတာလေးကြီးရတယ်အဲ့ဒီအတွက် attribute 16ခုတွေခွဲပြီးထုတ်လိုက်တယ်နော်ငါက RGB 3ခုကနေကျွန်တော်က16ခုခွဲထုတ်လိုက်တယ်နောက်ပြီးတော့ကျွန်တော် mask ကကျွန်တော်ခဏကို short ချလိုက်ရောနော်ကျွန်တော်ခဏခဏပြောနေတဲ့ဥပမာလိုပါဗျာချင်းလေးရုပ်ကိုကျွန်တော်ပုံနဲ့အဖြစ်ပုံနဲ့ရအောင်ကျွန်တော်ပြန်ဖမ်းတာပေါ့ဘာလို့ဆိုတော့ကျွန်တော်တို့လူတွေကတည်ရတယ်တော်တော်ချင်းလေးကကြိုက်တူလိုပဲဖြစ်ပလိစေပုံနဲ့ဒါပေါ်ပါပဲမှုတည်တယ်ကျွန်တော်တကယ်ပုံနဲ့ကိုကျွန်တော်ဖမ်းဖို့လိုတယ်ဒီမှာဆို5 by 5 by 16ဆိုရှင်လည်းနည်းနည်းလေးရော့ကြပါပြီဒါပေမဲ့16 channel ပါသေးတယ်အဲ့ကောင်ကျွန်တော်ထပ် short တယ်1 to 1ပြီးတော့သူ့ရဲ့ character တွေက400ရှိရပါအဲ့ဆိုရှင်ဒါကျွန်တော်တို့ convolution လုပ်လိုက်ခြင်းဒါရွေးချက်ဆိုတော့အပြင်အရင်ကောင်းပါပြီ1 to 1ဆိုလို့ရှင်အရင်ကိုပုံရမ်းဆန်တယ်လို့သူကဘာကောင်လဲဆိုတာကိုလည်းတန်းပြီးမှန်းတယ်အနေထားရပါတယ်နော်ဒါအဲ့အကူတော့နောက်တော့ဆက်လိုက်ကြအောင်ဒီမှာဆိုလို့ရှိရင်အကိုတို့ကငကိုတို့ကခုနကဒီ fully connected စာကိုတော့ one convolution နဲ့ပြောင်းလိုက်ပြီးဖြစ်တဲ့အတွက်ဒီဘက်မှာရှိရ14 by 14 by 3ကိုတို့ input ထည့်လိုက်တာနဲ့အကိုတို့မှာဘာကောင်းလဲဆိုတာကိုတန်းပြီးတော့မြင်တာရောနော်နောက်ဆုံး1 to 1 to 4ဆိုပြီးတော့မြင်တာလာနော်1 to 4ဆိုအခုတော့ pedestrian ကပါလာအဲ့၄ခုနဲ့တစ်ခုပဲဖြစ်တော့တန်းပြီးတော့မြင်တာလာပြီဒီကောင် convolution ကြီးတယ်ဒါပေမဲ့အကိုတို့ကဒီ14 by 40 by 3နဲ့ train ထားတော့ရလဲပဲ real data မှာ16 by 16 by 3ဖြစ်ခဲ့ပြီဆိုလို့ရှိရင်ဘယ်လိုဖြစ်မလဲပေါ့နော်ဆိုလို့ရှိရင်ပုံမှန်ရဆိုရင်ကျွန်တော် sliding လုပ်ရမယ်ဟုတ်ပြီဒီမှာဆိုလို့ရှိရင် sliding လုပ်ရင်ဘာဖြစ်မလဲပေါ့အဲ့တော့ sliding လုပ်ပါလို့ဆိုတော့16 by 16ကိုကျွန်တော်14 by sliding လုပ်မယ်ဆိုလို့ရှိရင်တစ်ချက်ဘယ်ဘက်အစုံကတ်လို့ရှိရင်တစ်ချက်ရပဲဒီညာဘက်အစုံကိုကတ်ကြည့်ရပါတော့ဒီ16 by 16 by ကအကွက်က14 by 14ကိုဘယ်ဘက်အစုံကတ်ရင်တစ်ခွဲရပဲဟိုညာဘက်အစုံကတ်ရင်တစ်ခွဲရပဲဟိုအောက်ကိုကတ်ရင်တစ်ခွဲရပဲဟိုဘက်ညာဘက်တောက်ကတ်ရင်တစ်ခွဲရပဲဆိုတော့ကျွန်တော်တို့ကအဲ့၄ခွဲရွှေ့လိုက်တာနဲ့ကျွန်တော်ဘာဖြစ်လဲဒီ16 by 16 area တစ်ခုလုံးကာဗာဖြစ်သွားပြီလို့ပြောလို့ရတယ်အဲ့ဒီတိုင်းပဲကျွန်တော်တို့ကအလဲမှာပြန်ပြီး overlap ဖြစ်နေတဲ့ကောင်တွေလည်းရှိတယ်ရှိနေတဲ့အခါကျဒီဥစ္စာသူ့ရဲ့အကျိုးကျေးဇူးကဘာဖြစ်လဲဆိုတော့ကျွန်တော်တို့က commuting တန်ဖိုးကြီးကနောက်တစ်ချိန်ထပ်တွက်နေကြမလို့ပဲနဲ့ sharing ဖြစ်ပါရောနော်ကျွန်တော်တို့ကဒီ CRM မှာဆိုလို့ရှိရင်ဒီကဏ္ဍမြောက်ပေါ်ရေးလို့ဆိုတာဖြစ်သွားတယ်ထပ်တလဲပြန်ပါနေတဲ့အတွက်ဒီဥစ္စာတန်ဖိုးတွေ attribute တန်ဖိုးတွေ sorry weight တန်ဖိုးတွေကသူcommunication sharing ဖြစ်ပါရောအဲ့ခါကျတော့ဟုတ်ပြီအဲ့တော့သူ့ရဲ့နောက်ဆုံး output ကဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တို့2 by 2 by 4ကတော့ခဏ participant ကပါလာဆိုတော့ဆက်ဖြစ်ပြီးတော့2 by 2 ကကျွန်တော်ဘယ်ဘက်အစုံဆုံးကတ်တဲ့ချိန်မှာဆိုရှင်ဒီဘက်အသေးလေးပါဆိုရင်ဘယ်ဘက်စုံဆုံးနဲ့ပါပြီး correspondent ဖြစ်မယ်ဒီဘက်အကြီးကညာဘက်အစုံဆုံးကတ်ဆိုရင်လည်းဒီဘက်အသေးလေးပါဆိုရင်ညာဘက်စုံဆုံးကလည်း correspondent ဆိုလို့ရှိရင်ကျွန်တော်ကပုံတစ်ပုံကြည့်လိုက်တာနဲ့၄ချိန်တော့ဖမ်းလိုက်တာနဲ့ကျွန်တော်တို့ကoutput ကို၄ခုမှာဘယ်ကောင်ပါပြီလဲဆိုတော့ကျွန်တော်မှန်းပြီးတော့ပြောလို့ရတယ်နော်အဲ့တော့ငကိုဒီမနေ့ကပြောတဲ့ slide တွေကိုတော့တစ်ဝက်ရှိမှန်းလိုက်ပြီးတော့ရှာပြီးတော့ fully connected ကနေဒီလိုမျိုးနဲ့ပြည့်ချရတဲ့အနေအထားတွေမတူတော့ဘဲနဲ့ပုံတစ်ပုံထည့်လိုက်တာကျွန်တော်ချက်ချင်းပါအဖြေကိုရနိုင်တဲ့အတွက်ဒါဒီအသုံးလုံးကလည်းအစ်စ်ပါတော့ convolution implementation ဆိုတာလည်းအစ်စ်ပါအဲ့အတွက်ကြည့်သူနဲ့ကျွန်တော်တို့ကနည်းနည်းဆန်းဆန်းရစေပြီးရင်နောက်ပိုင်း IOU ကြလို့ရှိရင်လည်းအဲ့လိုမျိုးလေးအကျိုးကျေးဇူးတွေရှိရအောင်တွေ့ပါတယ်နော်ဒီမှာဆိုလို့ရှိရင်အကုန်လုံးနောက်တော့အခု trainer က14 by 14 by 3ဒါပေမဲ့ real output မှာ sorry real data က20 by 20 by 3ထည့်လိုက်လို့ဆိုရင်အခု connection ခေါ်ရမလဲဆိုတော့ကြည့်ကြရပါတော့သူရှစ်ကျင်ခေါ်ရပါလိမ့်မယ်ဒီဘက်အဖြေမှလည်းပေါ်တယ်ဟုတ်လားမ sorry ဟုတ်တယ်ရှစ်ကျင်ခေါ်ရရှစ်ကျင်ခေါ်လိုက်တာနဲ့ဒီ28 by 28ကိုအခုက14 by 14ရှစ်ကျင်ခေါ်လိုက်တာလည်းသူ area တစ်ခုလုံးကာပါဖြစ်တာလေအပေါ်အလေအားလိုက်ရှစ်ကျင်ဒေါင်းလိုက်ရှစ်ကျင်တော့ခုံလိုက်တာနဲ့ဖြစ်တာနဲ့တစ်ခုလုံးကာပါဖြစ်တာဆိုတော့ကိုက slide တွေဝင်လို့လုပ်နေကြတယ်တော့အဲ့ဒီလိုတွေရှိတော့သဘောပေါက်ပြီသဘောအဲ့ဒါဘာအောင်ကြောင်နေလဲဆိုတော့စာအော်အဲ့ဒါ import image နဲ့ train လုပ်လာတဲ့ image နှစ်ခုအဲ့ဒါ machine မိသွားတယ်လားခုနကလည်းကြည့်နေတော့ကလေကိုတက်ပြောလိုက်တော့မလို့ဘာသိထားမိလဲဆိုအဲ့ဒါဆိုပထမအောင်ဆုံးဒီကားပုံတွေဆိုကားပုံတီးတောင် train လုပ်လာတဲ့အရင်ဆုံး process ရှိပါတော့လားဟုတ်တယ်ဟုတ်အဲ့ဒီက site ပေါ်မူတည်ပြီးတော့ဒီရဲ့ input တွေကိုလာပြီးတော့သူလာလောက်သွားတယ်ဆိုသဘောတရားလေးပဲအဲ့လိုလားမပြောလဲစမ်းလိုက်တာ
မှားနေတာ အဲ့ဒါကြောင့်လဲစပါကြောင်ပါဆိုတော့ဟုတ်ပြီသူဒီ16လို့ဘယ်ထွက်လာလဲ28 23လို့ဘယ်ထွက်လာလဲပေါ့နော်ပြီးတော့သူ site နဲ့လောက်လာလဲဆိုတော့အဲ့ဒါနည်းနည်းကြောင်ပါလေခုနကလေထိနေနေအခုပိုတော့ရှင်ပါအမှန်တော့ तू က trainer ကတော့အဲ့ဒီ site လေးနဲ့ तू train ထားတယ်ပေါ့နော်အားလုံးလို့ဒါပေမဲ့ကို import site ကဒီ16ပါ16လည်းဖြစ်နိုင်တယ်လို့ကိုတကယ်စစ်မဲ့ဟာပေါ့နော်16ပါ16လည်းဖြစ်နိုင်တယ်လို့ဒါမှမဟုတ်လေဒီ64 64ဖြစ်နိုင်တယ်ပေါ့နော်အဲ့လိုမျိုးဖြစ်နိုင်တယ်ချင်းဖြစ်ပါလိမ့်မယ်အဲ့လိုဆိုတော့အဲ့ဒါကြောင့် तू ရွှေ့တဲ့ခါကျအဲ့လိုမျိုးတွေပေါ့ဒီ site ပေါ်မူတည်ပြီးတော့ဒီအောက်ကရှစ်ကွာသွားတာတို့ဒီကကွာသွားတာလို့နည်းနည်းကွာသွားပေါ့နော်ဒီလေးကကြတော့လေဆိုလေးကပြောဟယ်လိုငါပဲအလဲမှာထပ်နေတဲ့ကောင်တွေရတယ်ဟို computation เนี่ยပြန်ပြန်ဘုံပါနေတဲ့အတွက်ဟို computation course လည်းမတက်တော့ဘူးเนาะ sharing ပြဖြစ်ပါတယ်ဟုတ်ပြီဟုတ်တော်တော်လေးရှင်းပါလေတော်တော်လေးရှင်းပါရှားလို့ရော question လေးမေးပါကိုစောတစ်ထက်ပြောခြင်းလေလားကိုစောအော်နောက်တစ်ခုကြံသေးတယ်လေကိုတက်ဒါလေးကြံသေးဘာကြံသေးလဲဒါလေးကြံမေးပါညီမလေးမေးပါညီမလေးဘယ် slide လေးကြောင်းမရမလဲအော်ခုနဟာလေးပဲသူပြောဒီ slide ကိုမှအဲ့16ရလို့တည်းအဲ့အကောကိုသိနားမလဲလားတို့ဒီဟာလေးဟုတ်လား16ရဟိုသူရှေ့ slide ခုနက slide အေးဟုတ်ပြီဒီမှာဆိုလို့ရှိရင်အကုန်လုံးကဟိုကဓာတ်ပုံမျိုး train လုပ်ရတယ်လို့ရှိရင်ကားပုံတစ်ပုံစီစဉ်တာဟို budget ရတာအဲ့ဒါနဲ့ train မှာရောသူ site ကတစ်ခုရှိဒါနဲ့အကုန်လုံးကပုံအကြီးထည့်လိုက်လို့ရှိရင်သူကအကုန်လုံးဟို live ပြီး detail လောက်ရပါလေ detail လောက်ရမှာဆိုတဲ့အခါကျတော့ဒီအကုန်လုံး16ပိုင်း16အကွက်ဒီဓာတ်ပုံမှာအကုန်လုံးငကိုက train လုပ်ထားတဲ့ဟို frame က14 by 14 ပဲလောက်ထားလေအဲ့တော့16မှာဆိုကြညီမကာပါဖြစ်အောင်လို့ဟိုဘယ်နှကြိမ်တော့ခေါ်လိုက်ရဆိုလို့ရှိရင်ဒီမှာနှစ်ကြိမ်တော့ခေါ်ရင်အဆင်ပြေပါ16 by 16ကတော့ညီမ14 by 14နဲ့ကိုဘယ်ဘက်အစုံဆုံးကတ်တယ်မျက်စိတော့မြင်အောင်ကြည့်ဘယ်ဘက်အပေါ်ဆုံးလေအဲ့တစ်ချိန်မြင်အောင်ကြည့်ပြီးညာဘက်အပေါ်ဆုံးတစ်ချိန်မြင်အောင်ကြည့်အဲ့အောက်ဘက်ညာဘက်ကိုအစုံဆုံးတစ်ချိန်မြင်အောင်ကြည့်ပြီးsorry အောက်ကဘယ်ဘက်တော့ဘယ်ဘက်အစုံဆုံးဘယ်အောက် lower left ကိုမြင်အောင်ကြည့်နောက်ပြီးတော့ lower right အစုံဆုံးမြင်အောင်ကြည့်လိုက်မယ်ဆိုရင်အခုတို့ဒီထည့်လိုက်တဲ့ input system မှာစဉ်တစ်ခုလုံး cover ဖြစ်တာရောအဲ့တော့ cover ဖြစ်တာဆိုလို့ရှိရင်တစ်ချိန်တည်းမှာပဲအခုတို့ convolution နီးစေရဆိုလို့ရှိရင်ဒီကောင်ကြီးကအပုတ်ဘယ်နှခုကိုခံမှန်းပြီးတော့ဘယ်နှခုကိုရွေးချယ်ပြန်ကြည့်လိုက်ဆိုတော့၄ခုပဲကိုရွေးချယ်ပြန်ဆိုတော့ဟုတ်လားအဲ့ကြောင့်မှ2 by 2 by 4 ကတော့ focus လုပ်လိုက်ဒါကိုတို့ဟို standard class ကိုပြောတယ် registrator color ဟိုလူတာခွေတာဆိုတာဒါပေမဲ့2 by 2 by ကအခုရွေးချယ်ရမယ့် option ကဘယ်နှခုပဲကြည့်အောင်ဆိုတော့၄ခုပဲရှိခုနကအခုတို့ကဟို14 by 14ကတကောင်ဆိုရင်အခု16 by 16တက်ဆိုလို့အခုတို့ဟိုရွေးချယ်စရာဘယ်နှခါလဲ၄ခါလောက်ပဲဟိုရွေးချယ်လိုက်လို့ရှိရင်ဒီအကိုညီမထည့်လိုက်တဲ့တစ်ခုလုံးကာပါဖြစ်ပြီးသားတော့ပေါ့လေညီမလေးရှင်းရလားညီမလေးနည်းနည်းရှုပ်နေတော့မလားညီမလေးမိဆိုရင်ဟယ်လိုဟောမြို့ပြီးပြောနေโอเคဟုတ်နားကြတာခုနအဲ့2 by 2 by ဖို့နည်းနည်းရှုပ်နေလို့ဟုတ်ကဲ့ပါတခြားလူရော question လေးရှိပါသလားညီမလေးရင်ထူရောအဲ့မောင်လေးဒီနေ့နေပါလားအော်တခြားလူလေးတို့တွေကိုလည်းဒီ challenge ကြောက်တယ်နဲ့တို့အားကြမောင်လေးကြော်သူတို့မောင်လေးလင်းတို့နားလေကြလားဖြိုးဟိန်တို့ဘာတို့လေမေးမယ်နော်မောင်လေးတက်တို့ဘာတို့နားမလဲမေးကြပါလို့ရတယ်လေနောက်ဆုံးအောက်ဖို့ထွက်လာတာလေဟိုအနောက်က4ကကြတော့ဟို class 4ခုအတွက်ပဲဖြစ်သွားပါတော့နော်ဟိုအရင်တော့ကြတော့ color channel ဆိုလို့အဲ့ဒါ color channel မဟုတ်တော့ဘူးနော်ဟုတ်ဒီမှာကျတော့ class 4ခုနဲ့လည်းတိတ်ပြီးတော့ train ရရအောင်နော်တိတ်ရဆိုကျွန်တော်ဟိုကျွန်တော်မျိုး network မှာဆိုကြမျိုးရှိရတော့အဖြစ်ဒါနဲ့တူရကွာအဲ့ဒါမရပါကဟို back provocation နဲ့ရှာပြီးတော့ဆိုတော့တိတ်ဟိုမိတ်ဆက်ပေးလိုက်တယ်ဟုတ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးပါတခြားလူလေးရောမမိုးတို့ဘာလို့မှအဆင်ပြေလားမောင်လေးတက်မေးပါဟိုခုနရှေ့ slide မှာလေဟိုတချင်းရဲ့ slide မှာsliding window လုပ်တဲ့အခါမှာအဲလေကောင်တူနေတဲ့နေရာကသူ၄ခုလုံးမှာပါနေတဲ့အတွက် sharing ဖြစ်သွားတယ်ဆိုတာလေးနားမလည်ဘယ်လိုပုံစံနဲ့ sharing လုပ်လိုက်တာလဲအဲ့ဒီဘယ်လိုပုံစံနဲ့ sharing လုပ်လိုက်ဆိုတော့ဒီဥစ္စာကို convolution လုပ်တယ်ဆိုပြီးတော့ဟိုလုပ်လိုက်လို့ရှိရင် convolution လုပ်တဲ့ချိန်ကျရင်ဘယ်လိုလုပ်တော့ကိုတို့ filter နဲ့ညှောက်ပါရောညှောက်လို့ရှိရင်အလဲအကောင်ကြီးကဒါနဲ့ပဲထပ်ပြီးတော့ဖြစ်တဲ့အတွက်
တက်တက်ကြီးကိုကကွာဟို weight sharing ဆိုပြီးတော့ဟိုတက်တက်ဘိုကမှာချရင်ကြမလို့ concept ရတော့သူပြန်ပုံပါသွားတဲ့အတွက်အခုတို့ကအလုံးမလျှော့တော့လို့ပြောတာဒီမှာဆိုလို့ရှိရင်လေဟို system မှာ system ကနေပြီးတော့အခုတွဲby တွဲကို short ချသွားကြည့်လို့ရှိရင်ဒီမှာတချို့ကဏ္ဍနေရာရောအခုတို့ 5x5 ဟိုပါနဲ့ဗာလဲ trader နဲ့နှောက်ချလိုက်ဆိုတော့သူပြန်ပါပြီးတော့ကဏ္ဍဟိုဖြစ်တာပဲကိုမွန်းဖြစ်နေရလေအဲ့လိုမျိုးဖြစ်သွားတာပြောတာဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ဟုတ်ပြီတခြားလူလေးရော question လေးရှိပါသလားခင်ဗျာဒါလေးကိုနည်းနည်းရှင်းကြလားဘယ်လိုလေးခံစားရလဲဒီဟာလေးကနည်းနည်းလေးရှုပ်တယ်ပေါ့နော်လို့ဆိုတော့တေချာလေးကိုအုံနောက်တွေမှာမရှင်းတဲ့ဟာလေးကိုပြန်မေးပေါ့နော်ကိုပြန်မေးငါဒါလေးဘယ်မှာဘယ်လိုနားမလဲဘူးလဲနားမလဲနေအောင်ပြန်မေးပေါ့နော်ခုနကမောင်လေးတက်မေးရ question အရန်ကောင်းတယ်လို့ဆိုတော့ရုံနဲ့ကြည့်လိုက်အဲ့ဒါလေးကကွာမစင်တာနောက်ကတေချာကြည့်တော့မှဘယ်လို share နေတာလဲပြည့်နေတာကိုတက်ခုနကရှင်းတဲ့အတိုင်းဆိုနည်းနည်းပုံမြင်လာတယ်ပေါ့နော်မျက်စိထဲမှာသူကဒီမှာဆိုတွက်တဲ့ခါကြာရင်ဒီ information ယူသုံးပါပဲဒီဟာလေးတွက်တဲ့ခါကြာရင်ဒီ information ယူတူနေတဲ့ information နဲ့ကတော့ဒီမှာ represent ဖြစ်နေတယ်ဒီမှာတစ်ဖြည်းဖြည်းနဲ့တွားရင်တို့တွေတော်များဒီမှာဆိုလဲဒီဘက်တော်များတူတဲ့ဟာလေး represent ဖြစ်နေတဲ့ဟာလေးတူရရှိတာပေါ့နော်ဒီဟာ quad ဆိုရင်သူဟာလေးချိုး represent ဖြစ်တာတော်တော်များတယ်ပေါ့နော်ဒီဟာတော်တော်များပြောင်း represent ဖြစ်တဲ့ပုံစံမျိုးလေးအကုန်လုံး cover မိတယ်ပို့ပြီးတော့မြန်နေဆိုတဲ့ body ပေါက်မှန်တယ်နဲ့ကြည့်ရတာကဲပါတခြားလူတွေရောဒီဟာလေးကိုနည်းနည်းမေးကြလေးရှိလားစင်နေကြလားဒါလေးနည်းနည်း17မိနစ်ဆိုနည်းနည်းရှည်လို့လဲဆိုတာနည်းနည်းကြာလေးနဲ့အချိန်လေးပေးတယ်ပေါ့နော်ကိုကျော်နည်းနည်းကျွန်တော်မေးကုန်ခင်ဗျာကျွန်တော်မေးကုန်ပဲမေးတော့မေးပါကျွန်တော်လေးမေးကုန်မေးပါဟိုလေအဲ့ကျွန်တော်တို့40x40x3ရတော့ကျွန်တော်တို့ဒီဟောပေါ့ slide လုံးမဲ့ window ရဲ့ region ပေါ့နော်ဟုတ်ကဲ့အဲ့ region ကိုကျွန်တော်တို့ဘယ်လိုသတ်မှတ်လို့ရမလဲအဲ့ site ပမာဏအရွယ်စားလေ40x40ဟိုလဲရှိကောင်းရှိမယ်တခြားအရွယ်အစားပေါ့လေအင်းမိမှာဆိုလို့ရှိရင်ကျွန်တော်တို့ဟောအဲ့ဒါလေဟိုနောက်ခန်းကြောက်ရှင်ဟို bounding box ခန်းဟိုခွဲတဲ့ခန်းကျရင်ပြောရဗျကိုစောမေးလိုက်တယ်နောက်ဗီဒီယိုနဲ့ပဲထည့်ကိုစောဒီ patient this time ကိုစောမေးတဲ့ခါကျရင်ကိုစောဘယ်လိုလုပ်မလဲဆိုတော့ okay ဗီဒီယိုအားလုံးကြည့်ပြီးတော့မှဒီ question နဲ့ကိုစောရေးတာမေးလို့ငါလည်းထိုင်မေးတယ်ကိုလည်းမေးမှမရှိဘူးဖြစ်တယ်ဟုတ်ပါဘူးနောက်တစ်ခုကြည့်အောင်ဒီမှာသူနည်းနည်း correction တစ်ခုပါတယ်ဗောဗာလေးချက်ကြည့်အောင်နော် correction ဆိုပြီးပြောတယ် okay တဲ့ 714 မှာတဲ့ तू ကအဲ့လိုပြောလိုက်တယ်ဗောနော်အမှန်ဆိုဒီလိုမျိုး400မဖြစ်ရဘူးလေ40ပဲဖြစ်ရမယ်သူပြောနေတယ်ဗောဘယ်ဟာခန့်714မှာလည်း7ဝင်ကြည့်မယ်နော်714 here okay သူဒီမှာတဲ့သူပြောသွားတယ်တဲ့ဒီမှာပြောသွားဒီဟာလေးအမှန် okay ဒီဟာလေးမှားနေတယ်ဗောနော် 2.2400 မဟုတ်ပါဘူးတဲ့ဒီများကလေအဲ့ဒါလေးရတဲ့ 2.240 ဖြစ်ရပါမယ်တဲ့ဟမ် okay 2.240 ဖြစ်ရပါမယ်2.240 ဖြစ်ရပါမယ်ဘယ်လိုဖြစ်လဲညီမဒီဥစ္စာ तू ကပြောတာကိုပြောတယ်ညီမကြည့်ညာအမြင်ကြီးတယ် reviewer နဲ့ listening နဲ့သူ့ရဲ့ language speak ကိုပြောရတာပဲဟုတ်လားအဲ့ဟုတ်ကဲ့ the size of the second layer should be this one instead of 16.16 1004ဒါဆိုရင်အမြင်နဲ့ကိုကြည့်လို့ရတယ်ဒါအမြင်နော် okay ဟုတ်ပြီ1004ဆက်ကြည့်အောင်သူပြောချင်တယ်1004သူ14.14မားရေးတဲ့ဟာလေးကိုသူပြောတာတင်တယ်ဒီမှာဆိုရင်အဲ့ဒါခုနတစ်ချက်ကြောင်ပါဒီ14.14မားရေးတာကတဲ့ဒါပေါ့နော်ဒီလိုမားရေးတဲ့ဟာကတဲ့အမှန်တော့အဲ့ဒါ16.16ဖြစ်ရမှာ16/16ဖြစ်ရမှာသူမားရေးတာကိုပြောချင်တာပေါ့နော်ဒီမှာဆိုရင်ဖြစ်ရမှာ should be ဆို24/24ဖြစ်ရမှာအဲ့တော့သူက16ရေးတာဟုတ်တယ်ဒီမှာ16နဲ့သူရေးထားပြီဒီ16.16ကမားနေပေါ့နော်24.24ပါအဲ့24ဖြစ်ရမှာလေကိုတဲ့ဟိုညီမ5/4နဲ့လုပ်လိုက်5/5နဲ့ပြောလိုက်လေအဲ့ဒါဘာလို့ဆိုင်ရအဲ့ဒီချက်ပေါ့နော် correction နဲ့ဆို mat add complete လုပ်လိုက်ပါအောင်မယ်အဲ့လိုဆိုတော့ bounding box ဆိုတာကိုသွားပါတော့မယ် okay let's see နောက်ပြန်ကြရင်ဒီ non suppression နောက်ပြန် Friday ဆိုတော့နောက်ပြန်ကြရင်လဲဆိုဒီဟာတော့ဒီနေ့ဒီနှစ်ခုပြအောင် target ထားမယ်ပေါ့ဒီနှစ်ခုပြအောင် target ထားမယ်ပြီးတော့နောက်ပြန်ဒီဟာလောက်ပြီးမှ quiz တွေကြမယ်ပေါ့နော်ဒီနှစ်ခုပြအောင် target ထားအောင်လို့In the last video, you learned how to use a convolutional implementation of sliding windows. And that's more computationally efficient, but still has the problem of not quite outputting the most accurate bounding boxes. In this video, let's see how you can get your bounding box predictions to be more accurate. With sliding windows, you take this discrete set of locations and run the classifier through it. And in this case, none of the boxes really match up perfectly with the position of the car. So maybe that box is the best match.
And also, it looks like in the ground truth, the perfect bounding box isn't even quite square. It's actually, has a slightly wider rectangle, slightly horizontal aspect ratio. So is there a way to get this algorithm to output more accurate bounding boxes? A good way to get this output more accurate bounding boxes is with the YOLO algorithm. YOLO stands for You Only Look Once, and is an algorithm due to Joseph Redman, Santosh Devala, Raj Gershwin, and Ali Fahadi. Here's what you do. Let's say you have an input image that's 100 by 100. You're going to place down a grid on this image, and for the purposes of illustration, I'm going to use a 3 by 3 grid, although in an actual implementation, you use a finer one, like maybe a 19 by 19 grid. And the basic idea is you're going to take the image classification and localization algorithm that you saw a few videos back and apply it to each of the 9 grids. And the basic idea is you're going to take the image localization, and the basic idea is you're going to take the image classification and localization algorithm that you saw in the first video of this week and apply that to each of the 9 grid cells of this image. So to be more concrete, here's how you define the labels you use for training. So for each of the 9 grid cells, you will specify a label Y, where the label Y is this 8-dimensional vector, same as you saw previously. It will first output PC 0, 1, depending on whether or not there's an image in that grid cell, and then BX, BY, BH, BW to specify the bounding box if there is an image, if there is an object associated with that grid cell, and then say C1, C2, C3 if you're trying to recognize 3 classes, not counting the background class. So if you're trying to recognize pedestrians, cars, motorcycles, and the background class, then C1, C2, C3 can be the pedestrian, car, and motorcycle classes. So in this image, we have 9 grid cells, so you have a vector like this for each of the grid cells. So let's start with the upper left grid cell, this one up here. For that one, there is no object, so the label vector Y for the upper left grid cell would be 0, and then don't cares for the rest of these. And the output label Y would be the same for this grid cell and this grid cell, and all the grid cells with nothing, with no interesting object in them. Now, how about this grid cell? To give a bit more detail, this object, this image has 2 objects, and what the YOLO algorithm does is it takes the midpoint of each of the 2 objects, and it assigns the object to the grid cell containing the midpoint. So the left car is assigned to this grid cell, and the car on the right, which is this midpoint, is assigned to this grid cell. And so even though the central grid cell has some parts of both cars, we'll pretend the central grid cell has no interesting object. So for the central grid cell, the class label Y also looks like this vector with no object, and there's the first component PC, and then the rest are don't cares. Whereas for this cell that I've circled in green on the left, the target label Y would be as follows. There is an object, and then you write BX, BY, BH, BW to specify the position of this bounding box. And then you have, let's see, if class 1 was a pedestrian, then that was 0. Class 2 is a car, that's 1. Class 3 was a motorcycle, that's 0. And then similarly, for the grid cell on the right, because that does have an object in it, it will also have some vector like this as the target label corresponding to the grid cell on the right. So for each of these 9 grid cells, you end up with a 8-dimensional output vector. And because you have 3 by 3 grid cells, you have 9 grid cells, the total volume of the output is going to be 3 by 3 by 8. So the target output is going to be 3 by 3 by 8 because you have 3 by 3 grid cells, and for each of the 3 by 3 grid cells, you have a 8-dimensional Y vector.
So the target output volume is 3 by 3 by 8, where, for example, this 1 by 1 by 8 volume in the upper left corresponds to the target output vector for the upper left of the 9 grid cells. And so for each of the 3 by 3 positions, for each of these 9 grid cells, there's a corresponding 8-dimensional target vector y that you want in the output, some of which could be don't cares if there's no object there. And that's why the total target output, the output label for this image is now itself a 3 by 3 by 8 volume. So now to train your neural network, the input is 100 by 100 by 3. That's the input image. And then you have a usual convnet with conv layers, max pool layers, and so on. So that in the end, you have this, should choose the conv layers and the max pool layers and so on, so that this eventually maps to a 3 by 3 by 8 output volume. And so what you do is you have an input X, which is the input image like that, and you have these target labels Y, which are 3 by 3 by 8, and you use backpropagation to train the neural network to map from any input X to this type of output volume Y. So the advantage of this algorithm is that the neural network outputs precise bounding boxes as follows. So at test time, what you do is you feed in an input image X and run for a prop until you get this output Y. And then for each of the 9 outputs, for each of the 3 by 3 positions in which you have the output, you can then just read off 1 or 0. Is there an object associated with that one of the 9 positions? And if there is an object, what object it is, and what is the bounding box for the object in that grid cell. And so long as you don't have more than one object in each grid cell, this algorithm should work okay. And the problem of having multiple objects within a grid cell is something we'll address later. But in practice, I've used a relatively small 3 by 3 grid. In practice, you might use a much finer grid, maybe 19 by 19. So you end up with 19 by 19 by 8. And that also makes your grid much finer and reduces the chance that there are multiple objects assigned to the same grid cell. And just as a reminder, the way you assign an object to grid cell is you look at the midpoint of an object, and then you assign that object to whichever one grid cell contains the midpoint of the object. So each object, even if the object spans multiple grid cells, that object is assigned only to one of the 9 grid cells, or one of the 3 by 3, or one of the 19 by 19 grid cells. And with a 19 by 19 grid, the chance of an object of 2 midpoints of objects appearing in the same grid cell is just a bit smaller. So notice 2 things. First, this is a lot like the image classification and localization algorithm that we talked about in the first video of this week, in that it outputs the bounding box coordinates explicitly. And so this allows the neural network to output bounding boxes of any aspect ratio, as well as output much more precise coordinates that aren't just dictated by the stride size of your sliding windows classifier. And second, this is a convolutional implementation. Right? You're not implementing this algorithm 9 times on a 3 by 3 grid, or if you're using a 19 by 19 grid, 19 squared is 361. So you're not running the same algorithm 361 times or 19 squared times. Instead, this is one single convolutional implementation where you use one convnet with a lot of shared computation between all the computations needed for all of your 3 by 3 or all of your 19 by 19 grid cells. So this is a pretty efficient algorithm. And in fact, one nice thing about the YOLO algorithm, which accounts for its popularity, is because this is a convolutional implementation, it actually runs very fast. So this works even for real-time object detection. Now, before wrapping up, there's one more detail I want to share with you, which is how do you encode these bounding boxes, BX, BY, BH, BW? Let's discuss that on the next slide. So given these 2 cars, remember we have the 3 by 3 grid. Let's take the example of the car on the right. So in this grid cell, there is an object, and so the target label Y will be 1 that was
PC is equal to 1, and then bx, by, bh, bw, and then 0, 1, 0. So how do you specify the bounding box? In the YOLO algorithm, relative to this square, we're going to take the convention that the upper left point here is 0, 0, and this lower right point is 1, 1. So to specify the position of that midpoint, that orange dot, bx might be, let's see, x looks like it's about 0.4, since it's maybe about 0.4 of the way to the right, and then y looks like that's maybe 0.3. And then the height of the bounding box is specified as a fraction of the overall width of this box. So the width of this red box is maybe 90% of that blue line. And so pH is 0.9, and the height of this is maybe 1/2 of the overall height of the grid cell. So in that case, BW would be, let's say, 0.5. So in other words, this BX, BY, BH, BW are specified relative to the grid cell. And so BX and BY, this has to be between 0 and 1, right? Because pretty much by definition, that orange dot is within the bounds of that grid cell is assigned to. If it wasn't between 0 and 1, if it was outside the square, then it would have been assigned to a different grid cell. But these could be greater than 1. In particular, if you had a car where the bounding box was that, then the height and width of the bounding box, this could be greater than 1. So there are multiple ways of specifying the bounding boxes, but this would be one convention that's quite reasonable. Although if you read the YOLO research papers, the YOLO research line of work, there are other parameterizations that work even a little bit better, but I hope this gives one reasonable convention that should work okay. Although there are some more complicated parameterizations involving sigmoid functions to make sure this is between 0 and 1, and using an exponential parameterization to make sure that these are non-negative. Since 0.9, 0.5, this has to be greater than or equal to 0. There are some other more advanced parameterizations that work even a little bit better, but the one you saw here should work okay. So that's it for the YOLO, or the You Only Look Once algorithm. And in the next few videos, I'll show you a few other ideas that will help make this algorithm even better. In the meantime, if you want, you can take a look at the YOLO paper referenced at the bottom of these past couple slides I used. Although just one warning, if you take a look at these papers, which is the YOLO paper is one of the harder papers to read. I remember when I was reading this paper for the first time, I had a really hard time figuring out what was going on. And I wound up asking a couple of my friends that are very good researchers to help me figure it out. And even they had a hard time understanding some of the details of the paper. So if you look at the paper, it's okay if you have a hard time figuring it out. It's not, I wish it was more uncommon, but it's not that uncommon, sadly, for even senior researchers to read research papers and have a hard time figuring out the details and have to look at open source code or contact the authors or something else to figure out the details of these algorithms. But don't let me stop you from taking a look at the paper yourself, though, if you wish. But this is one of the harder ones. So with that, though, you now understand the basics of the YOLO algorithm. Let's go on to some additional pieces that will make this algorithm work even better. ဟုတ်ပါပြီဒီဟာလေးမစခင်အဲ့သတိရတခုလဲဆိုလဲအဲ့ YOLO နဲ့ပတ်သက်ပြီးတော့လေအဲ့တစ်ခေါက်လေဒီသူ့ရဲ့ order သူတက်တော့ပေးတာလဲသတိရလဲတစ်ခေါက်ကြည့်မိရပေါ့နော်အဲ့လိုဆိုတော့လဲဒါလေးကိုတစ်ချက်လေးအရင်ပြကြင်လို့ YOLO ဒီဟာလေးကိုမရှင်းခင်အဲ့တစ်ခေါက်အဲ့ဒီ YOLO နဲ့ပတ်သက်တာလဲကတစ်ခေါက်ဒီ study လုပ်တော့ပေါ့နော်သူ့ရဲ့ order ကိုယ်တိုင်ကတက်တော့လေးတစ်ခုပေးတာတဲ့အဲ့လိုမျိုးဒီဟာလေးကိုတစ်ချက်လေးကြည့်အောင်ဘယ်လောက်10မိနစ်လောက်ဆိုနည်းနည်းတော်လေးကောင်းတယ်သူသိချာလေးရှင်းပြသွားတယ်ပေါ့နော်တချို့ဟာလေးဒါတော့ technical သမားတွေပြောတာတော့မဟုတ်ဒီတိုင်းရိုးတာမှန်လူတွေကိုသူပြောတာဖြစ်တယ်ပေါ့နော်တစ်ချက်လေးကြည့်အောင်ဒီဟာလေးပြီးတော့မှလည်းဆော့ဘက်ပြန်သွားကြမယ်နော်ညီမတို့ subtitle မရှိဘူးပေါ့နော် sorry ပါလို့အင်္ဂလိပ်လိုပဲရှိတယ်ပေါ့နော်အင်္ဂလိပ်လိုပဲကြည့်အောင်အဲ့တော့ဘယ်လိုဖြစ် analysis လုပ်လိုက်
Okay, yeah. ဖြစ်နေတယ်ဒီညမှာလာပြီးတော့တစ်ခုကြောက်နေကြရတာ connection ကြောက်လားပါကြောက်ဒီရွှေ့ကြည့်လိုက်ဟုတ်တော့let's YouTube သွားမယ်သူဟာမရ YouTube မှာရှိမယ် okay okay sorry Years ago, computer vision researchers thought that getting a computer to tell the difference between a cat and a dog would be almost impossible, even with a significant advance in the state of artificial intelligence. Now we can do it at a level greater than 99% accuracy. This is called image classification. Given an image, put a label to that image, and computers know thousands of other categories as well. I'm a graduate student at the University of Washington, and I work on a project called DarkNet, which is a neural network framework for training and testing computer vision models. So let's just see what DarkNet thinks of this image that we have. When we run our classifier on this image, we see we don't just get a prediction of dog or cat, we actually get specific breed predictions. That's the level of granularity we have now. And it's correct. My dog is in fact a Malamute. So we've made amazing strides in image classification, but what happens when we run our classifier on an image that looks like this? Well, we see that the classifier comes back with a pretty similar prediction. And it's correct, there is a Malamute in the image, but just given this label, we don't actually know that much about what's going on in the image. We need something more powerful. I work on a problem called object detection, where we look at an image and try to find all of the objects, put bounding boxes around them, and say what those objects are. So here's what happens when we run a detector on this image. Now, with this kind of result, we can do a lot more with our computer vision algorithms. We see that it knows that there's a cat and a dog. It knows their relative locations, their size. It may even know some extra information. There's a book sitting in the background. And if you want to build a system on top of computer vision, say a self-driving vehicle or a robotic system, this is the kind of information that you want. You want something so that you can interact with the physical world. Now, when I started working on object detection, it took 20 seconds to process a single image. And to get a feel for why speed is so important in this domain, here's an example of an object detector that takes 2 seconds to process an image. So this is 10 times faster than the 20 seconds per image detector. And you can see that by the time it makes predictions, the entire state of the world has changed. And this wouldn't be very useful for an application. If we speed this up by another factor of 10, this is a detector running at 5 frames per second. This is a lot better, but for example, if there's any significant movement, I wouldn't want a system like this driving my car. This is our detection system running in real time on my laptop. So it smoothly tracks me as I move around the frame, and it's robust to a wide variety of changes in size, pose, forward, backward. This is great. This is what we really need if we're going to build systems on top of computer vision. So in just a few years, we've gone from 20 seconds per image to 20 milliseconds per image, 1,000 times faster. How did we get there? Well, in the past, object detection systems would take an image like this and split it into a bunch of regions, and then run a classifier on each of these regions. And high scores for that classifier would be considered detections in the image. But this involves running a classifier thousands of times over an image, thousands of neural network evaluations to produce detection.
Instead, we trained a single network to do all of detection for us. It produces all of the bounding boxes and class probabilities simultaneously. With our system, instead of looking at an image thousands of times to produce detection, you only look once. And that's why we call it the YOLO method of object detection. So with this speed, we're not just limited to images, we can process video in real time. And now, instead of just seeing that cat and dog, we can see them move around and interact with each other. This is a detector that we trained on 80 different classes in Microsoft's COCO dataset. It has all sorts of things like spoon and fork, bowl, common objects like that. It has a variety of more exotic things, animals, cars, zebras, giraffes. And now we're going to do something fun. We're just going to go out into the audience and see what kind of things we can detect. Does anyone want a stuffed animal? There's some teddy bears out there. And we can turn down our threshold for detection a little bit so we can find more of you guys out in the audience. Let's see if we can get these stop signs. We find some backpacks. Let's just zoom in a little bit. And this is great. And all of the processing is happening in real time on the laptop. And it's important to remember that this is a general purpose object detection system. So we can train this for any image domain. The same code that we use to find stop signs or pedestrians, bicycles in a self-driving vehicle can be used to find cancer cells in a tissue biopsy. And there are researchers around the globe already using this technology for advances in things like medicine, robotics. This morning I read a paper where they were taking a census of animals in Nairobi National Park with YOLO as part of this detection system. And that's because darknet is open source and in the public domain, free for anyone to use. But we wanted to make detection even more accessible and usable. So through a combination of model optimization, network binarization and approximation, we actually have object detection running on a phone. And I'm really excited because now we have a pretty powerful solution to this low-level computer vision problem, and anyone can take it and build something with it. So now the rest is up to all of you and people around the world with access to this software, and I can't wait to see what people will build with this technology. Thank you. Okay, ပါအဲ့ဒါလေးအဲ့လက်တစ်ခေါက်မှတ်မိလို့ပေါ့နော်အဲ့တစ်ခေါက်ဒီမှာ darknet ဆိုတဲ့ဟာလေးသူကတော်တော်လေးပေါ့ကောင်းတယ်ပေါ့နော်ဒီမှာလက်ဒီຢာလေးကိုလည်းပြီးရင် link လေးကို group တွေမှာ share ပေးပါမယ်လို့ဝင်ကြည့်ကြပါဦးနော်တော်တော်လေးကောင်းတယ်ဒီဟာလေးကိုလည်းပထမအောင်အကြောင်းတော့လည်း train မှုတယ်ပေါ့နော်နည်းနည်းအဲ့လိုဆိုလည်း PCR 2GB ပဲဆိုတော့ဘာမှလုပ်လို့မရဘူးသူကနည်းနည်း site ကြီးတော့ပေါ့နော်အဲ့ဆိုအဲ့ဒါနဲ့ပတ်သက်ပြီးနည်းနည်းရှိဒီဟာ open source ဖြစ်တဲ့အတွက်လူတိုင်းလို့ကြည့်လို့ရတယ်ပေါ့နော်ပြောချင်တာ real time object detection နဲ့ပတ်သက်ပြီးပေါ့နော်သူက version 4 လား 5 လားမသိတော့ရှိနေပေါ့နော်အခုလောလောဆယ်ဆိုရင်လေဒီနေ့ဟိုတနေ့ကလည်းဒါလေးနဲ့ပတ်သက်တစ်ခေါက်ပြောပါလားဒီမှာဆိုရင်သူ့ရဲ့ဘာ data တွေသုံးတာလဲ cipher data သုံးတာလားပြီးရင်ကို data set ကိုသုံးပါလားအများကြီးရှိတယ်ပေါ့နော်ဒီမှာလေးတစ်ချက်ဝင်ကြည့်ပေးပါလို့ပြောရရင်ညဒီမှာ publication တွေရှိတယ်ကိုဖတ်လို့ရအောင်ပေါ့နော်တက်ဒါလေးကိုတစ်ချက်ဥနောက်တယ်ပေါ်လာလို့လက်စပါ GitHub မှာလည်းသူ့ရဲ့ report ရှိတယ်ပေါ့နော်သွားပြီးတော့နည်းနည်းလေးတော့ဆက်စုကြည့်ပါပေါ့နားမလည်သေးတာမဟုတ်ဒါရှိတယ်ပေါ့နည်းနည်းပုံမှတ်လေးပါလို့တာပေါ့နော်အဲ့ဆိုပုံမှန်ဘယ်လိုလုပ်လဲဆိုတော့ဒီလိုသွားပြီးတော့အနည်းဆုံးဒီ star လေးလောက်တော့လုပ်ထားရတယ်ပေါ့နော်ဒီမှာဆိုသူများရဲ့အများကြီးတော့မှသူ18900ကျော်လောက်က star လုပ်ထားတယ်ပေါ့နော်ဒီ report လေးကိုအရင်သဘောကျလို့ပေါ့နော်လို့ဆို data တွေဒီမှာ open source လုပ်ထားတယ်ဒါ object detection လုပ်ချင်တဲ့လူတွေအတွက်အရင်ကောင်းတဲ့ reference တစ်ခုပေါ့နော် convolution neural ကိုလည်းသုံးသွားရဲဆိုတော့လေဒါကိုယ့်ရဲ့ landing point အနေနဲ့ကိုသွားပြီးတော့ဆက်စုလို့ရတယ်ပေါ့နော်သူသုံးတဲ့ language ကိုကြည့်မယ်ဆိုရင်သူက C နဲ့တော့ရေးထားတယ်ပေါ့နော်ဒါပေမဲ့ Java version နဲ့ရှိပါတယ်ဒီ YOLO darknet ကို Java version ချလို့လည်းရတယ်ပေါ့နော်ဒါသူကိုယ်တိုင် author ရေးထားတဲ့ဟာ C နဲ့သူရေးထားတဲ့ဆိုတဲ့ပေါ်လေးပေါ့ဟုတ်ပါပြီဒါကတော့လည်းဒီဟာလေးပြပြဆိုတော့ပေါ့နော်ဒီဟာလေးသွားအခုလို့ဆိုဒီဟာလေးတင်သွားအောင်ဟုတ်ကဲ့ခုနတက်တော့ကြည့်တာတက်တော့ရှင်းပြဖို့လို့ကြာနည်းနည်းနားလေတယ်ဟုတ်တက်တော့ကိုကြည့်တာဘယ်လိုမြင်လဲအခုတခုမြင်အဲ့တက်တော့ကဘာဖြစ်လဲ store sign နေစောင်းလာကြဟိုပြော speaker ဟောဖြစ်တော့ဟုတ်လေ
လေဘာဖြစ်ဘာဆောင်းလာကြရလဲ stop sign ယူလာကြတော့ boss speaker တမျိုးဖြစ်တော့မှာ stop stop sign လေတမင်အဲ့ဒါစနာတမင်ကသူ audience တွေမှာတမင်ကသူ့ဟာကိုပြချင်တယ်တမင်ကသူလုံးဝ prepare လုပ်တာတယ်နဲ့ကြည့်ရလေတမင်ကသူ prepare လုပ်တာအဲ့တရိတ်ဆန်ရုပ်တွေရောဘာကော prepare လုပ်တာကိုကြည့်တာသူ့ရဲ့ဒီဘယ်လိုလဲသူ့ရဲ့ presentation အတွက်လေ perfect ဖြစ်နေအောင်သူကဒီအောင်မလုပ်ခင်တည်းရပါတော့တက်တော့မပေးခင်တည်းကသူ့ရဲ့ object အားလုံး detach ဖြစ်တယ်ဆိုတာကြောင်းသူပြတယ်သူတရိတ်ဆန်နဲ့အများကြီးသူထားရတယ်လေပြီးတော့တချို့နေရာလေးမှာပေါ့နော် audience သူအများကြီးဒီတက်လုပ်နိုင်တဲ့အတွက်ကြောင်းပြချင်တော့ဘာမှမဟုတ်ပါဘူးမှန်မှန်တော့အဲ့ဒါကိုပေးရလက်စဘာကြောင်သွားတယ်ကို question အဲ့ဒါလေးကလက်စဗမာသတိထားတော်တော်လေးသဘောကျတယ်ဗောနော်ဆိုတော့သူ့ရဲ့ mobile ထဲမှာ run နိုင်တဲ့အဆင့်တောင်ဆိုကိုကြည့်လိုက်ဘယ်လောက်တောင်သူ့ရဲ့ processing power ဘယ်လောက်ပဲလို့လဲဆိုတာဗောနော်ဒါပေမဲ့သူက iPhone မှာ run တာဖြစ်တဲ့အတွက် iPhone ကလည်းမထင်နဲ့ဗောနော် processing power 4K 5K လောက်ရှိတယ်ဗောနော်လို့ဆိုတော့အဲ့လိုလေးချက်ဗောနော်ဒါ LST တာ mouse နဲ့2014လောက်က LST ခဲ့တာဗောနော်2014လား15လားမှတ်မိတော့အဲ့လောက်တည်းကကြည့်တာဆိုတော့အခုဆို YOLO version 4လားမသိဘူး5လားမသိဘူးရှိနေတယ် LST တာမှတ်မိတော့ Last video you Okay အဲ့ဒါလေးကခုနကလည်းဒါ last video ရောက်ကုန်ပြီလား Okay ဒီဟာလေးလည်းပြန်သွားမယ်ဗောနော်ဒီဟာလေးကကြတော့ခုန YOLO အကြောင်းကိုပြောတာဖြစ်တဲ့ခုန YOLO ရဲ့ပုံမှန်အကြမ်းမြင့်အလုပ်လုပ်တဲ့ပုံနဲ့လည်းမြင်ပြီပေါ့နော်ဒီဟာကကြ YOLO ရဲ့ detail လေးပေါ့နော်သူဘယ်လိုလုပ်နေလဲဆိုတာဒီမှာဆိုရင်လည်းဆိုဒီ grip သူကအရင်တော့ဆိုရင်ကွာအရင်တော့ဆိုရင်လည်းဆိုခုနကလုပ်တဲ့ပုံစံမျိုးနဲ့မတူဘူးပေါ့နော်ဒီမှာဆိုရင်သူက image တစ်ခုကိုဒီမှာဆို9 grip ဆိုတာကွာလို့ block လေးပြောင်းလိုက်တယ်ဆိုတော့ grid cell ဆိုတာသိရမလားဒီ excel တွေပါတယ်မှာမြင်မှုမှာရောလားexcel ဆိုရ sheet မှာသူတို့ပြောတဲ့ grid cell လေးပေါ့နော်အဲ့လိုပုံစံမျိုးလေးသူခွဲလိုက်တယ်ကွာခွဲပြီးတော့မှသူဒီခုမှတစ်ခေါက်သွားလို့ဒီမှာတစ်ခေါက်လာလို့သူ့မှာလည်း information တွေရှိမှာပေါ့နော်ဒီဟာလေးတွေက label data လေးရှိမယ်ဒီ grid ဆိုရင်ဒီဟာ label data နောက် grid တော့နောက်တစ်မျိုးလာရရှိမယ်ပေါ့နော်ဒီ image မှာကားပါလားမပါဘူးလားဆိုတဲ့ဟာလေးဒီလိုမျိုးလေးသူက information ပေးထားမယ်ဆိုတဲ့ပေါ့ဒီမှာကျွန်တော်ဆိုဒီ green ရောင်လေးရယ်ပြီးတော့ဒီဒါကပါရောင်လေးis it yellow okay yellow ရောင်လေးရယ်ဒီနေရာမှာဆိုရင်ကြည့်မယ်ဆိုရင်ပေါ့နော်ဒီမှာဆိုတစ်ခုကကားရှိ the rest မှာကားမရှိဘူးပေါ့နော်မရှိတဲ့ဟာလေးကိုသူကသိထားတယ်ဒီလိုမျိုးလေးသူပြရတယ်ကားဆိုတော့ကားနေရာမှာဒီဟာ plus 3ခုရှိပါတော့လား plus 3မှာတော့ကားဖြစ်တဲ့အတွက်ပေါ့နော်ကားကိုသူကလိုလုပ်ထားတဲ့သဘောလေးသူပြောသွားတယ်ဒီမှာဆိုရင်ကခုနလိုရွှေ Windows slide တော့မလုပ်ပဲတော့မယ်ဒီလိုမျိုးသူသွားတယ်ဆိုတဲ့အကြောင်းလေးသူနည်းနည်းပြောသွားတယ်ပေါ့နော်လက်နားလေးတော့ကပေးတာတစ်ချက်ပေါ့နော်နောက်တစ်ချက်ကကြတော့ let's ပါသတိထားမိတယ်ခင်းနည်းနည်းရွှေ့မယ်နော်ဟုတ်ပြီဒီဟာလေးက ls မှတ်မိတာခဏနေနော်ပြန်ကြည့်မယ်ဒီမှာကသူက3x3 နဲ့3x3 ရဲ့ပြီးတော့8ဒီ8က okay ဒီ8ကကြာတော့လေဆိုဒီမှာ class 8ခုရှိလို့ဆိုသူ8ခုကိုပြောတယ်ပေါ့နော်ဒီ3x3 ကကြာတော့ကိုကဒီ 3x3 ဘယ်လိုရလာလဲမေ့သွားပြီကိုတဲ့ကိုပေါင်းဒီ 3x3 တွေကဘယ်လိုရလာလဲအကိုတို့ဒီမှာ grid site ကအကိုတို့3x3လောက်ထားတယ်လေအဲ့ဒါကြောင့် okay ဟုတ်ပြီသဘောပေါက်ပြီဒီမှာ 3x3 ကြောက်ပေါ့နော်ဒီမှာ grid set ကြောက်ဒီဟာလေးထွက်လာတယ်ဆိုသဘောပေါ့နော်ပြီးတော့ဒီ19 to 8ဆိုတာရောလည်းနားမလဲဘာတွက်လိုက်တာကိုဒီဟာလေးကသူကဒီမှာ3x3ကအရင်ကျန်တယ်19/19နဲ့လုံးချင်တယ်လုံးပေါ့နော်ပုံပြီးတော့အမှန်ကပေးစရာဒီပုံဆိုရှင်အရင်ကျန်နေဒီမှာဒါတော့သူကဒီ explanation purpose တော့ဒီလောက်ပဲလုပ်တာတော့ grade ခွဲတဲ့ခါကျရင်ဒီလိုမျိုး3x3ခွဲခြင်းခွဲပေါ့နော်ဒါပေမဲ့ပုံမှန်ဆိုအရင်ကြီးသွားကြီးတယ်ပေါ့နော်လို့ဆို90/90ခွဲတာပိုကောင်းမယ်ဆိုတဲ့သဘောလေးပေါ့နော်ဒီဟာလေးနဲ့ပတ်သက်ပြီး question လေးတွေရှိလားအဲ့ဆိုဒီဟာလေးကိုသိနားမလို့ခုနမေးလိုက်တဲ့သဘောပေါ့နော်မောင်လေးတို့ညီမလေးတို့ကိုရိုးမတော့ဘယ်ဟာလေး question လေးရှိပါတယ်ခင်ဗျာ Hello သူကဒီမှာလေသူက slide window မသုံးရင်တော့ grid ဆက်ပြီးတော့ရှာရလို့ပြောသွားတာမသိအဲ့လက်နားလိုက်တော့အေးဟုတ်တယ်အဲ့မှာဆိုတော့အဲ့ကတကွာပါရဲ့grid ကိုကောက်လို့ဖြတ်ဆွဲလိုက်ရင်တော့က grid တစ်ခွက်ထဲမှာတဝက်ရောက်တော့အောက်ကိုတဝက်ရောက်နေအဲ့ဒါဟိုဟာဒီမှာသူ center point တစ်ခုရှိတယ် bx နဲ့ by နဲ့ပေါ့အဲ့သူပြောတဲ့အထက်မှာသူပါသွားတယ်သူကဒီ grid တစ်ခုကတဲ့သူက object တစ်ခုကိုပဲသူကုစားပြုမယ်ဆိုပြီးတော့သူ design ဆွဲတာနော် design ဆွဲတော့ဒီနေရာမှာညီမတို့ display မှာရှိနေမယ်ရင်းချက်ထုတ်ခြင်းတော့ဟိုမှာတစ်ခုတည်းပို့ရတာလည်းဖြစ်နေဒါသူပြောနေတယ်နောက်ပိုင်းကျတော့ရှင်အဲ့မှာ anchor ဆိုတဲ့ issue လေးနဲ့ဆိုပြီးရှင်းပြတယ်လောလောဆယ်ကတော့ဒီအစ်စ်မှာတော့ဒီ grid တစ်ခုကို object တစ်ခုလို့မြင်အောင်ရမယ်ဥပမာဒီမှာဆိုလို့ရှိရင်ကားမှာဆိုလို့ရှိရင်ဘယ်ဘက်မှာရှိစီတင်ကားဆိုရင်အစိမ်းအောင်လေးကသူက center point လေ bh နဲ့ by နောက်ပြီးတော့ဘာဝကြတော့နည်းနည်းလေးဒီဘက်ချမ်းကိုရောက်ချင်တာမသိအလေနည်းနည်းရောက်ချင်တယ်တိတာကညာဘက်ကကားဆိုရင်ဒီဘက်ချမ်းတော်တော်ရအဲ့တော့ညီမစိုးရင်လည်းအတိုင်းပဲတခြားအကွက်တွေကိုသူရောက်သွားနိုင်တယ်အဲ့တော့သူကဒီ bounding လုပ်တဲ့ကောင်ကတော့တဲ့သူတကယ် grid site တဲ့လွန်တဲ့ဥစ္စာချစ်လို့ရတယ်ဒါပေမဲ့အခုတို့center ထားတဲ့ကောင်ကတော့ဒီ grid site ထဲမှာပဲရှင်းတယ်အကယ်ဒီ grid site ထဲမှာ center မရောက်ပါဘူးဆိုလို့ရှိရင်တော့တခြားအကွက်မှာတော့သူရောက်မှာပေါ့အဲ့တော့ဒီမှာဆိုလို့ရှိရင်ကိုစောမင်းခုနကမေးရတာဆိုလို့ရှိရင်သူနည်းနည်းလေးအဆင်ပြေပါလားခုနကိုစောမင်းမေးတာကျွန်တော်တို့က
14 by 14နဲ့ trainer ရယ် 20 by 20ဆိုလို့ရှိရင်ဒီလိုမျိုးခုံတာကိုဘယ်လိုမျိုးဟိုလုပ်လဲဆိုတော့ဒါဟိုကျွန်တော်နောက်ပိုင်းဟိုမှာတော့တွေ့ရတခုတော့ရှိရဲ့အရင်ဆိုင်ကြပါတဲ့ဆိုင်ပဲသူကဓာတ်ပုံဆိုင်ကိုဗျာ resolution ကို limit လုပ်တာဥပမာဘယ်လောက်ပိုင်းဘယ်လောက် pixel ကိုပဲထည့်ပါဆိုအဲ့လိုမျိုးကျွန်တော်ကတောင်းကျွန်တော်ဟို Facebook မှာ share ကျွန်တော်တာပုံကို short လုပ်တာလေဟိုက new style transfer ဆိုတဲ့ဟာလေးကပုံ site ကိုရွေးခိုင်းတယ်ပေါ့နော်အဲ့သူတို့ limit လုပ်ထားတဲ့ပုံ site ကိုပဲ resolution တိုင်းပဲလိုက်ထည့်ပေးရဆိုတဲ့အခါကျတော့သူဟိုကိုတို့ဒီ grade တစ်ခုမှာပေါ့နော်ဒီကို grade 9ကိုဆွဲထားတယ် grade 9ခုမှာ grade တစ်ခုကဟိုဘယ်လောက်ဖြစ်မယ်တော့မပြောတယ်ဆိုကြပါစို့30 by 30လည်းဖြစ်နိုင်တယ်ပေါ့နော်ဒါနဲ့ကိုက trainer YOLO မှာ trainer 14 by 14ဆိုလို့ရှိရင်ဒီမနေ့ချင်းခေါ်လိုက်ရမယ်ဆိုတော့ဟိုအဆင်ပြေတော့တော်မယ်ဘာလို့ convolution မှာ final ထွက်ရမယ် site ကအခုကတုံးခဲ့ပဲလေဒီမှာဆိုလို့ရှိရင်3 by 3ထွက်တယ်ခုန example မှာဆိုရင်2 by 2ထွက်တယ်ဟာရှိတယ်အရေးကြီးတာ channel မဟုတ်ဘူးပါ class တွေကတာလေအရေးကြီးတာလေဆိုတဲ့အခါကျတော့ဒါသူ according ဆိုတော့သူသင်တယ်ဆိုလို့ဟိုဖြစ်သွားမှာဖြစ်တဲ့အတွက်ကျွန်တော်ထင်တာဒီ algorithm ပဲ sorry YOLO model ရပဲတကယ်လို့ပါလို့ထင်တယ်ဒီမှာဆိုလို့ရှိရင်တော့ကိုကိုခွဲခြားလိုက်တာဖြစ်တဲ့အတွက်ဒီတစ်ခွက်ချင်းဒီမှာဟိုပဲကိုတို့ YOLO မှာပါတဲ့ကောင်က14ဆိုလို့ရှိရင်သူ14ဒီကောင်ကြီးက28ရှိပြီးတော့ YOLO က14ဆိုလို့ရှိရင်သူ4ချိန်လောက်ခေါ်ပါမှာเนาะအဲ့တော့ဘာဖြစ်သွားလဲဆိုတော့ကျွန်တော်ငကို sliding window နဲ့အကုန်လုံး slide ကြီးနေရတဲ့စားလို့ရှိရင်9ခုကိုဒီဇိုင်းနဲ့ဝင်ချတာတယ်တစ်ခုချင်းစီမှာလည်း4ခုတော့ပဲဆိုလို့ရှိရင်ဒါကျွန်တော်တို့ကတော်တော်ကြီးမြင်ဆန်းတယ်ပေါ့ဒီနေရာမှာကျွန်တော်ဂျာဆက်ပြီးပြောလို့တာကဟိုဒီကို group မှာလည်း share ထားရအောင်เนาะဟိုတစ်ခါတွေ့လိုက်တယ်ဟို computer science တမားကြီးဆိုတော့နည်းနည်းလေး YouTube မှာတစ်ချက်တော့ခောက်ကြည့်လိုက်လေ library မှာကို sorting system ကြီးရှိရအောင်เนาะအဲ sorting system လေးကောင်းကောင်းလေးဘယ်နှခုလောက်ရှိတယ်ဆိုပြီးရှာကြည့်လိုက် the best sorting algorithm 3ခုလောက်ပြောပြရဲကွာတော့ဘာလဲဆိုတော့တော်တော်စိတ်ဝင်စားဖို့ခေါ်တယ်တကယ်တော့ကိုတို့ library မှာတဲ့စောင့်တင်သိန်းကြီးရှိရဆိုတော့အဲ့ဆိုရှင်ကိုက A နဲ့ size စောင့်တွေကိုဘယ်ဘက်မှာထားပါတော့ဇက်နဲ့ size စောင့်တွေလာဘက်မှာထားတော့တန်းစီတဲ့ခါကျတော့ရှင်ကိုတို့ကစောင့်တုပ်ပောက်ပြန်လိုက်တယ်A နဲ့ size B နဲ့ size ဆိုရှင် A ရဲ့နောက်ဆုံးထားအဲ့မှာကိုစောမင်းဆောင်ကြိုက်တယ်ဇက်နဲ့ size ဇက်ဆိုရင်လာမှာတုံးစင်းကြတယ်တအုပ်ကောက်ပြန်လိုက်တိုင်းရှိသမျှစောင့်တွေနဲ့အကုန်လိုက်ဆင်းနေတဲ့ခါကျအချိန်ကြာတော့အဲ့ဒါတို့ဘယ်လိုမျိုးနည်းနဲ့လုပ်မှာဆိုရှင်parallel ဝင်တဲ့ဥစ္စာပေါ့ဗျာကျွန်တော်အကူကတော့အသေးသေးတော့ဟိုမျိုးပြောချင်ဟို YouTube မှာတစ်ချက်တော့ရှာကြည့်လို့ရတယ်နော် the best sorting algorithm ဆိုပြီးရှာလို့ဖြစ်တယ်ဒီမှာလည်းအဲ့လိုမျိုးဆက်ဆံရပါဒီလို sliding လို့မျိုးဒီ scan ဖတ်နေရတဲ့စာလို့ရှိရင်ကိုကွက်ကိုဆွဲချလိုက်တယ်အဲကိုကွက်မှာမှတစ်ခုချင်းစီကိုခုန convolution ဘယ်လိုခေါ်လဲ convolutional implementation ဆိုတာလည်းဆိုလို့ရှိရင်အခုနည်းစမ်းနဲ့တွားနိုင်တယ်နောက်ပြီးတော့သူပြောတယ်ဆရာပြောရတာပါတယ် real time ရနိုင်တယ်ပေါ့နော်ဒါလည်းဖြစ်တယ်ဘာလို့ကိုယ်တော့လုပ်လို့ရတယ်ခုနကဟိုဆရာသမားပြောပြသွားတက်တော့မပြောတဲ့ဟာဆိုရင်သူကင်မရာနဲ့ကောက်ထောင်လိုက်တာလည်းပဲဖြစ်တော့လူတွေပါတော့ချက်ချင်းပေါ်ရတယ်ဆိုတော့ဒီ algorithm ဟိုအရင် efficient ဖြစ်တဲ့အခါကျချက်ချင်းပေါ်ရပါတော့နောက်တော့ကိုယ်ကအကုန်ဆက်လက်ဖတ်နေအလုံးလည်းမဖြစ်တော့ဘူးလေမင်းကဓာတ်ပုံလေးတစ်ပုံဟို identify လုပ်ဖို့အကြိုက်ဆောက်ရတယ်ဒါကြောင့် real time ချက်ချင်းရတဲ့အတွက်ဒီလိုအကျိုးကျေးဇူးတွေရှိတယ်နောက်ပြီးတော့ဒီမှာဒီမှာပြန်ပြီး program လုပ်ချင်တာကမနေ့ကပြောတဲ့အတိုင်းပဲအခုဒီမှာ y equal to ဆိုပြီးတော့ဒီမှာ beta ရှိပါရောအခုအရင်တော့လုပ်ခဲ့တဲ့ y နဲ့မတူဘူးเนาะအရင်တော့ y ကအဖြေစုရေးထားတာဒီမှာကျတော့အဲ့လိုမဟုတ်ဘူးဒီ y မှာအပြာရောင်ခရမ်းရောင်အစိမ်းရောင်အဝါရောင်ဒီပြီးတော့အဖြေတစ်ခုစီပဲဖြစ်တယ်အဲ့တစ်ခုချင်းစီပါပဲဟိုသူ့ရဲ့ attribute တွေပေါ့နော်ဟိုသူ့ရဲ့ property တွေထပ်ရှိတယ်အဲ့ကြောင့်ဆရာကိုစားပြုထားတယ်ဒီခု 3x3 နောက်ပြီး channel 8 channel နဲ့ပေါ့နော်ကိုစားပြုထားဆိုရင်ဒီဥစ္စာရအဖြေအတုံးကြီးပေါ့နော်အဖြေတုံးကြီးမှာပါပဲဒီတုံးကြီးစီမှာသူ့ရဲ့ property ကအခုစက်ဝင်ရုံတိုင်းပဲဟို8 channel တိုင်းပဲသူသွားမယ်ဆိုပြီးတော့နမူနာပြထားတာဖြစ်ပါတယ်ဟုတ်ရလိုက်ပါဟုတ်ကဲ့ပါကျေးဇူးပါဟုတ်ရနောက်တစ်ခုသွားအောင်เนาะနောက်တစ်ခုကလည်းပါပါလေဒါလေးကပါပါလေအော်ဒီဟာလေးက bounding bound ကိစ္စကိုသူပြောသွားတယ်ပေါ့เนาะဒီ bounding bound မှာပေါ့ sorry ဒီ bounding bound ဆယ်မှာခုနညီမလေးရင်ထူးမေးတဲ့ဟာလေးပေါ့ဒီမှာဆို तू ကဒီ value တွေပေါ့เนาะ bounding bound ဆယ်တန်ဖိုး value က तू ပြောချင်တစ်ခုလုံးနေတယ်ကြည့်ယူတာမဟုတ်ပေါ့เนาะပြောချင်တာဒီ grid မှာဆိုဒီ grid လေးနဲ့ပတ်သက်တာလေးပဲယူတယ်ဆိုတဲ့အကြောင်းလေး तू ပြောသွားတယ်ပေါ့ဒီမှာဆို 0.0 0.1 ဒီဟာရဲ့ value က
0က1ကြာပဲရှိရလို့ဆိုဒီမှာသူ့ရဲ့ site ဒီပေါ့နော်ဒီမှာ100ရှိရဆိုပေမဲ့လည်းသူအဓိကဒီမှာနေပြီးတော့သူလုပ်တယ်ဆိုတဲ့အကြောင်းလေးသူပြောသွားတယ်ဆိုတဲ့သဘောလေးပေါ့နော်အဲ့လိုလေးနားလိုက်တယ်ဟုတ်လားမသိဘူးတဲ့ဒီတူကဒီမှာကျတော့ခုနကဟိုပြောတဲ့အတိုင်း bx နဲ့ by ကကျတော့ grid ထဲမှာပဲဖြစ်ရတဲ့အတွက်ကိုယ် grid ကို dimension 11ရှိရလို့ယူဆမယ်ဆိုရင်ခုနကတန်ဖိုးတွေက between ဟိုဒီ grid ထဲမှာပဲဖြစ်ရဖြစ်တဲ့အတွက် less than 1ပေါ့နော် between 0 and 1ဆိုပြီးပြောတယ်ဒီ bounding box လောက်တက်တာတော့အခု grid size နဲ့ရှင်းမယ်ဆိုရင်တကယ်ကကြီးကောင်းနဲ့ကြီးနိုင်တာဖြစ်တဲ့အတွက်ခု b ကိုသူရေးတာနော်1တဲ့ကြည့်တယ်ဆိုကြပါဒီမှာအကုန်ကုန်ကားကြီးဆိုလို့ရှိရင်ပေးကြတယ်မဆက် grid နဲ့မဆက်တော့ဆိုတခြား grid တွေသူကဆွဲပြီးတော့ bounding လောက်ရမှာပေါ့အဲ့ဒါကြတော့ဒီ bh နဲ့ bw ကတော့ကို b1 ဆိုတော့ဒီ grid size တဲ့ဟိုကြီးနိုင်ပါတယ်ဆိုပြီးတော့ပြောထားဒီဟာလေးကိုသူပြောချင်တာပေါ့နော်အမှန်တော့ဒီအစိမ်းအောင်လေးနဲ့ဒီသူပြီးတော့အပြာအောင်လေးနဲ့သူရှင်းပြထားတယ်ပေါ့နော်ဟုတ်ကဲ့ပါစကွက်ချင်းလေးရှိပါသလားခင်ဗျာဒီဟာနဲ့ပတ်သက်ပြီးတော့Alice နောက်တစ်ခုတော့သွားချင်သေးဒါပေမဲ့ Alice မှာ okay နောက်တစ်ခုသွား okay နောက်တစ်ခုသွားချားလို့ question ရှိလား question ဦးသားပေးမယ်နော်မရှိနောက်တစ်ခုသွားအောင် question ဟိုတခုလောက်မေးချင်တယ်ရှင်ပါအများကြီးအခုကကြတော့လေ grid ကလေ 3x3 မို့လို့ဟိုက output ကလည်း 3x3 ထွက်တာပေါ့နော်ဒီကလို့ grid ကို 4x4 သာထားမယ်ဆို output ကလည်း 4x4 ထွက်လာမှာပေါ့နော်သူကလေ output ထက်သူကဟိုဘယ်လိုပြောမလဲကျွန်တော်တို့ကြည့်ရတဲ့ convolution ဖြစ်သွားတဲ့ကောင်လို့ပဲမြင်ရရင်ပိုကောင်းတယ်ပေါ့နော် output ကကျွန်တော်တို့ကပြောပြီးသား how many class ဆိုဒီမှာဆိုရင်3 class ပဲသူခွဲထားတယ်နော်ဆိုတော့0 1ဆိုပဲ c1 c2 c3 တကယ်အဖြေက3ကိုပဲရှိမယ်3ခုအထိရှိနိုင်တယ်ပေါ့နော်ဒီမှာတော့ဒီကိစ္စမှာတော့ကားပဲဖြစ်တဲ့အတွက် c2 တန်ဖိုး1ဖြစ်လာဖြစ်တာပဲသူကတိတ်တဲလို့ပါခုနဒီ 3x3 ကဘာဖြစ်လဲဆိုတော့ကျွန်တော်ကငကိုးပါဗျာဒီမှာဆိုဆရာပြထားတဲ့ပုံမှာဆို100/100 resolution ရှိတဲ့ပုံဆိုတော့အဲ့ပုံကိုကျွန်တော်တို့ကအကုန်လုံး live နေမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဟိုဘယ်လိုခေါ်မလဲ computation cost ပြရတယ်အဲ့တော့ကျွန်တော်တို့ CNN မှာအဓိက convolution တော့အကျဉ်းရွေးချက်ကတက်နိုင်တယ်ကချုပ်နေတာလေအဲ့တော့ဒီ9ပိုင်းနေဒီ100/100ကြီးကို3/3နဲ့ကိုးစားပြလိုက်တာနော်အဲ့ဒီတတုံးကြီးအပေါ်ဘယ်ဘက်တောင်တတုံးကြီးတစ်ခုကိုကိုးစားပြရဲဒီဒုတိယsorry ဘယ်လိုလဲဒီဘက်ကကားဘယ်ဘက်ကကားလေးဆိုလို့ရှိရင်ရှေ့တော့ကပြောပါတော့row 2 column ကပါနော် 2/1 အကွက်ကကြတော့ဒီဟိုကိုတစ်ချက်ကြည့်ရမယ်အကွက်ပါလေကျွန်တော်သဘောဆိုလိုချင်တာ100/100ဆိုတဲ့ပြည်ပြီးတော့အသေးစိတ်ကိုလိုက်ကြည့်ရမလို့ဆိုရင်ကျွန်တော်တို့ဘယ်နှချိန်ကြည့်လဲ9ချိန်ပဲ9ချိန်ပဲဖမ်းလိုက်ပါနော်9ချိန်ဖမ်းလိုက်လို့ရှိရင်ကျွန်တော်ကားပါလားပါပြီကျွန်တော်မျက်စိထဲမှာမြင်ရခြင်းဆိုရင်ဒီဓာတ်ပုံ9ပုံလောက်ကြည့်လိုက်ဆိုရင်ဒီမှာကားဘယ်နဲ့စီးပြန်ဆိုတော့ပြအောင်လုပ်တာပါအဲ့တော့ 4/4 3/2 9/9ဆိုကျွန်တော် convolution လုပ်ထားတယ် convolution လုပ်ပြီးချုပ်ကြည့်တဲ့ဟိုအရေးအတွက်ကိုပဲပြောတာပါအဖြေကကြတော့ကျွန်တော်တို့ရှိတဲ့တော့ရှိမယ်ဒါပေမဲ့ class ကတော့အဲ့ဒီမှာဖြစ်ရမယ်ဟိုဥစ္စာဆိုပြီးတော့ပြောထားတာပေါ့နော်အဲ့တော့ဒီနောက်ပိုင်းဟို IOU အခန်းပြီးနောက်ပိုင်း anchor ကြလို့ရှိရင်အဲ့ class အပြင် anchor လေးပါလာတယ်ပဲအဲ့ဒီနည်းနည်းလေးပြီးတော့ဟိုရောထွေးသွားတယ်ဒါနဲ့ရှင်းလို့ရပါနော်ဟုတ်ကျေးဇူးပါနားလည်လားကျေးဇူးတင်ပါတယ်ဟုတ်သဘောပေါက်ပါပြီရှင်ဟုတ်ကဲ့ကဲပါအဲ့ဒါဆိုထားလို့ရ question မေးပါကဲမမွေးမယ်တဲ့အမအဲ့ class 3ခုကလေအမြဲတမ်းယူရလားဒီပုံအတွက်ယူရလားလေအဲ့ဒါအမှနားမလဲကျွန်တော်ဒီမှာ train တော့ class 3ခုနဲ့ train တာလို့လေကျွန်တော် real time ကြရင် class 80မှာ train တာရှိမယ်အဲ့လိုကို train နေတဲ့ class လိုက် train တာပေါ့တကယ် real time ကျွန်တော်တို့ mid point မှာဆိုကားတွေ့မယ်ခလေးလူတွေတွေ့မယ်ဆိုင်တွေတွေ့မယ်ကားပေါင်းဝင်အောင်လာတော့ကျွန်တော်မှန်းကြည့်ရှိဖို့တာအခု80 train ဒါသူကနမူနာမလို့3ခုကို train တာဟုတ်ကဲ့ဟုတ်ကဲ့ပါထားလို့လုပ်ပါအောင်ဒီနေ့ volunteer များတယ်ပေါ့နော်မီဆိုလည်းမေးတယ်မတင်လည်းမေးတယ်မမိုးလည်းမေးတယ်တခြားလူတွေလုပ်မယ်ခလေးလေးယောက်ျားလေးရှိုင်းနေကြတယ်ယောက်ျားလေးလုံးဝတန်ထွက်လာကိုကျော်သူတို့ကိုလေးဖြိုးကျော်ထိန်တို့ပြိုးချော်ဟိန်းတို့ sorry တထုံးဆွေတို့ညင်နေကြတယ်ရောဒါမှမဟုတ်လဲ expect ခဏမေးထားတယ်မေးထားတယောက်မေးထားကျွန်တော်မေးမယ်လေနော်ကျွန်တော်မေးပါတော့ခေါ်တော့ကျွန်တော်ဟိုလေအဲ့ဒီမှာဟုတ်တော့မပါလို့ရဘူးဒီကဟိုဒီမှာပုံလေးတွေကျွန်တော်တို့ရှိပါဆိုကြပါစို့ကျွန်တော်ကဒီ region တစ်ခုမှာကျွန်တော် object တစ်ခု detect ဖြစ်သွားပြီပေါ့နော်ဆိုတော့ကျွန်တော်ဒီ1ဖြစ်သွားပြီပေါ့
အဲ့ချိန်မှာကျွန်တော်ဒီပုံရဲ့ကျွန်တော်ဒီ central point ကိုသူကစာမှတ်ပြီးပေါ့နော်သူရဲ့ကျွန်တော် boundary box ကိုတီးဖို့အတွက်ပေါ့နော်ကျွန်တော်သိကျင်တဲ့မေးခွန်းကဒီလိုမျိုးသူဒီ central point ကိုရအောင်သူဘယ်လိုတွက်လဲပေါ့နော်အဲ့ဒါလေးသိတယ်ကိုစောမေးရတာကောင်းပါတယ်ပြီးတော့နောက်ခန်းမှာနည်းနည်းအဖြေပါခြင်းဒါနဲ့ကျွန်တော်ဒီမှာလည်းနည်းနည်းပါတော့ကျွန်တော်ပြောတာဒီမှာဆိုလို့ရှိရင်ဗျာဒီ 3x3 လုံးလိုက်တာဖြစ်တဲ့အတွက်သူ point ပြတဲ့ center point อ่ะလေဟိုမမှန်ကန်တယ်သူကကျွန်တော် train တော့ကတော့ဒီ ကားတစ်စီးဆိုလို့ရှိရင်ကားတစ်စီးရဲ့ center ဆိုပြီးတော့ဟိုအမြင်နဲ့ရှောက်ပြီးတော့သူ train ထားတာပေါ့အဲ့တော့အဲ့ trainer ဆိုတော့ land လောက်လိုက်ပြီးတော့သူ center point ဆိုပြီးချတယ်ပြဿနာပါလဲဆိုတော့ဒီမှာ 3x3 ဆိုလို့ရှိရင်သူချလိုက်တဲ့ဟိုက point ကနေရာနည်းနည်းရွေ့နိုင်တယ်ဆိုတော့ပြောချင်တာဗျာကျွန်တော် 100/100 pixel ဆိုလို့ရှိရင်ပုံမှန်ဆိုလို့ရှိရင်ဒီ pixel တိုင်းကcenter ဖြစ်နိုင်တဲ့ chance ရှိရတယ်အဲ့တော့ center ဖြစ်နိုင်တဲ့ chance ရှိရဒါပေမဲ့ဒီလို 3x3 လုပ်လိုက်မယ်ဆိုလို့ရှိရင်သူကgrade တစ်ခုက center တစ်ခုပဲကိုစားပြောမှာဖြစ်တဲ့အတွက်နေရာနည်းနည်းလေးလွဲချော်မှုလေးတော့ရှိတယ်ဟိုလေးကျွန်တော်နောက်ထပ်မေးခွန်းတစ်ခုလေသူကအကယ်၍ဟိုလိုဒီလိုအခြေအနေရောမဖြစ်နိုင်ဘူးလားပေါ့နော်ဒီလိုအခြေအနေဆိုဘာလို့ဆိုတော့လဲဆိုတော့ဒီ region တစ်ခုမှာ object နှစ်ခုလောက်ဖြစ်သွားရင်ဟောအဲ့ဒါနောက်ဟုတ်ကဲ့အဲ့ဒါဆိုရင် तू ကပို့ပြီးတော့ဒီprobability များတဲ့ကောင်ပဲ तू ကတွက်ပေးတာလားကျွန်တော်သိချင်တာလေအဲ့ဒါ तू အန်ခါမှာပါတယ်ဥမာကိုကျော်ဒီမှာဆိုလို့ရှိရင်ကားရဲ့လူရဲ့နှစ်ခုထပ်နေဆိုလို့ရှိရင် तू ကပြောတဲ့တာကားရောလူရောပြောနေတာပေါ့ဖြစ်ချင်တော့လူရဲ့ချက်နေရစံတာပါနော်အဲ့နေရာနဲ့ကားရဲ့စံတာနဲ့တွားပြီးတော့တိုက်နေရောတခုတည်းပြောရင်လည်း fair မဖြစ်ပြန်ဘူးအဲ့ဒါဆိုနှစ်ခုတော့ပြောရမှာအဲ့ဒါ तू အဲ့နှစ်ခုပြောရင် तू train တဲ့ဥစ္စာကိုနောက်ခန်းမှာ तू ပြောပြတယ်အဲ့တော့ဒီမှာဆိုရှင်ကျွန်တော်ပြောချင်တဲ့ခုန point နဲ့တွားပြီးတော့နည်းနည်းစိုင်းလာတယ်တကယ်ကျွန်တော်တို့ကဒါ pixel တစ်ခုတိုင်းစီက center ဖြစ်နိုင်တယ်ဆိုတော့ chance နဲ့ပြောမယ်ဆိုလို့ရှိရင်ခုနလူရဲ့ center နဲ့ကားရဲ့ center တွေကလုံးဝတစ်ထက်တည်းကြောက်ရအခွင့်အလမ်းတော်တော်နည်းသွားတယ်နော်ဘာဖြစ်လို့ဆိုတော့ pixel ကအများကြီးရှိတာအောင်လူရဲ့ center က pixel နည်းနည်းလေးလွဲသွားနိုင်တယ်ကားရဲ့ center နည်းနည်းလေးလွဲသွားနိုင်တယ်ဆိုတော့ this is object နှစ်ခုတိုင်းတန်းပြီးတော့ကွန်ပျူတာတည်တယ်ဒါပေမဲ့ပြဿနာဒီလိုမျိုး 3x3 နမူနာပြတဲ့ကိစ္စမှာဆိုလို့ရှိရင်သူကကျွန်တော် center point နဲ့တွားထပ်သွားနိုင်တယ်တွားထပ်သွားနိုင်လို့ရှိရင်ကိစ္စမရှိဘူးသူအန်ခါဆိုတဲ့စကားလုံးနဲ့သူသုံးပြထားတယ်ဆိုကြပါစို့အန်ခါဆိုကျွန်တော်ကကြောက်ချထားလို့ဖြစ်တဲ့အတွက်ဒီ center point 2နေတော့CPU ကိုသူကpossible ပေါ့နော်object 5ခုလောက်ထိအောင်ရှာပေးပါဆိုတော့ကျွန်တော် train လိုက်လို့ရှိရင်ရမှာသူနောက်ခန်းကျချက်အန်ခါ5ခုဆိုရှင်သဘောက center point ထက်နေရင်တော့အန်ခါ5ခုထိဖြစ်နိုင်ပါတယ်ဆိုပြီးတော့ option ပေးထားပါလက်တွေ့ real life မှာဆိုရင်ကျွန်တော်အန်ခါထက်နေလို့ရှိရင်အရင်အန်ခါတစ်ခုမှာအများကြီးထက်နေရမှာဖြစ်နိုင်တော့လေ center လုံးဝကွက်တိတူနေနေမှာအများကြီးထက်တာမဖြစ်နိုင်တော့ဆိုတော့ကျွန်တော်လက်ချမီးမယ်တော့ဗောနော်ဒီဟင်းဒူမယ်တော့မှာဆိုလို့ရှိရင်ဒီလက်တွေအများကြီးရှိတယ်ကျွန်တော်ကလာခိုက်ကြည့်လို့ရှိရင်လည်းပြင်မှာလူရထပ်ပြီးတော့ပြတယ်အဲ့ဆိုရင်တော့လက်လေးပဲကစားပါဆိုတော့လူကထပ်နေတယ်ဒါလက်တွေကစားပါဖြစ်တဲ့အတွက်လက်တွေကိုကျွန်တော်လူကနေရောက်ရှိတယ်ဆိုတော့ကျွန်တော်ကသိအဲ့တော့ကွန်ပျူတာကိုလည်းကျွန်တော်တို့ကအဲ့တိုင်းပဲစမ်းတာတူနေတယ်လူကနေရောက်ရှိပါတယ်ဆိုတာကိုမင်းထပ်ပြီးတော့ CPU နဲ့ထပ်ပြီးတော့ try အောင်ဒီအခါမှာပြောပါတယ်ဗျဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆိုဒီနေ့ဒီမှာရရ17နိုင်မီပါဒီမြန်မာချင်း9နိုင်ကလေး meeting တစ်ခုရှိလို့ပါเนาะလို့ဆိုတော့ဒီနေ့ဒီမှာရအောင်လို့မြန်မာကြမှာဆက်သွားတာပေါ့เนาะဒီဟာလေးကခုနကစီနေတော့ဗာလေးတဲ့သိထားမိတယ်ဆိုဒီဟာလေး option နဲ့ဆိုတော့လက်ဖက်တန်ဒီဟာလေးတော့ကတော့ cover မိတယ်ပေါ့เนาะဒါတော့ပဲရှိတယ်ဆိုတော့ဒါလေး3ခုပဲဆိုတော့เนาะဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ပြောမနေ့ပြန် IOU ရယ် NAMAX ရယ် Anchor Box ရယ်ပေါ့ IOU ရယ် NAMAX ရယ် Anchor Box ရယ်ပြီးရင် YOLO Algo ရယ်ဒါပဲအကြီးတယ်မနေ့က Friday ဆိုတော့လည်းထင်ရတယ်ကိုမနေ့ကလည်း meeting မရှိအောင်တော့နည်းနည်းကြာပြီးတော့ quiz လည်းဖြစ်နေတယ်မနေ့ကနော်လို့ဆိုတော့မနေ့ကနည်းနည်းပို့ကြမယ်ပေါ့နော်လို့စနေဆိုတနိုင်ခွဲလောက်ကျင်းတနိုင်45လောက်ကြည့်ကြမယ်ပေါ့နော်မနေ့က prepare လုပ်တာကြပါလို့နော် Okay အားလုံးနဲ့ good night ပါ bye bye let's အဲ့လိုက်တော့မယ်နော် bye bye good night လည်းမပြန်မပြောဘာကိုပါလည်းပြန်မပြောခင်ဗျားတို့ရေနော်ပြောတော့စိတ်ကောက် good night ပါ good night ပါ